ဘုရားယရဏတရားယရဏသံဃာယရဏဟုဆိုအပ်သောယရဏမြတ်သုံးပါးတို့ဤခုံကျေးဇူးတို့ကိုယုံကြည်မြတ်တို့လက်ဆောင်မို့၍ရှ िख ုပူသောဖုံမြောက်မှလျော့ကတော်ကြရသောတကိစ္စကာရဝပနာမကုတုကံယရဏဖြာပြတို့ကြောင့်အန္တရာယ်ခတ်သိမ်းပပျောက်ငြိမ်၍ကောင်းကျိုးချမ်းသာမင်္ဂလာတို့ဖြင့်ပြည့်စုံကြပြီလျင်ယာဂမိဒေါသမိမောဟမိအစရှိသောတဆက်တတိသောမိတို့ဤငြိယာအေးယာချုပ်ယာဖြစ်သောမဟာအသင်္ကတတ္တနိဗ္ဗာန်တရားမြတ်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုနိုင်ကြသည့်မျိုးကောင်းသားမျိုးကောင်းသမီးများဖြစ်ကြပါစေ ကျွန်တော်မိနစ်50လောက်အချိန်ယူပြီးတော့တရားဒေသနာများနာယူကြည်ညိုကြရအောင်နော်ဒီကနေ့သာသနာတော်နှစ်2562ခုကောဇာတကိ1380ခုပထမဝါဆိုလာဇန်3ရက်2018ခုနှစ်6လပိုင်း15ရက်တောက်ကြနေ့နေ့လည်ခင်းအခါကာလမှာစင်ကာပူနိုင်ငံမောဂုတ်ဝိပဿနာတရားစင်နဲ့လုပ်ငန်းစဉ်ပြန့်ပွားရေးပြပအဖွဲ့ခွဲတသစ္စာပါရမီဓမ္မရိပ်သာမှကြီးမှုပြီးတော့ဆင်းရဲခြင်းပါကြတဲ့399ကြိမ်မြောက်ဓမ္မဒါနဓမ္မပူဇာထိမ့်မှတ်ဖြစ်ဖြင့်၃ရက်တာကျင်းပါကြတဲ့နေ့အလုပ်ပေးတရားစခန်းနဲ့ညချမ်းတရားပွဲတစ်ပွဲမှာဒီကနေ့ပထမနေ့နေ့လယ်ပိုင်းတရားပွဲပေါ့နော်ယေရှုဘုရားဟောတော်မူခဲ့တဲ့မဟာသတိပဋ္ဌာနသုတ်တံမာလာရှိတဲ့နိလန်းများနဲ့အညီကျင့်ကြံကြိုးကိုအထောက်ကြဖို့ရောက်ရှိလာကြတဲ့အားလုံးသောတရားဓမ္မပေါင်းသူတော်ဟောင်းတို့ကိုဦးဇင်းတို့ဘလို့တရားစကားမျိုးပြောမှလဲဆိုလို့ရှိရင်ဘယ်တုန်းကပြောခဲ့တဲ့တရားရဲ့အဆက်လိုပဲဆိုကြပါစို့နော်စိတ်နဲ့ပတ်သက်တဲ့စိတ်ရဲ့တဘာဝတရားလေးတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောခဲ့တဲ့ဒေသနာလေးတွေကိုစုစည်းပြီးတော့ပိဋကတော်ကိုသူ့ပိုင်းလေးနဲ့သူပြောပြဖို့အစီအစဉ်ထားနော်စိတ်ဆိုဒီမှာအပိုင်းနှစ်ပေါ့ဟုတ်လားမနေ့တုန်းကစိတ်ဆိုတာခန္ဓာအိမ်ရဲ့အမိုးတစ်ခုဖြစ်တယ်ဆိုတာလေးကိုပြောခဲ့နော်ခုနေ့လည်းခင်အခါကာလမှာစေကိုမြတ်စွာဘုရားဥပမာပြပြီးတော့ဟောတော်မူခဲ့တဲ့ဒေသနာများစွာတွေကမဟာဝကတန်ယုတ်ပါဠိတော်မှာလာရှိတဲ့ကုံပတုတ်တံမှာစေကိုမြတ်စွာဘုရားကအိုးတစ်လုံးနဲ့တူတယ်လို့အဲ့ဒါလို့ဥပမာပြပြီးတော့ဟောတယ်။အိုးဆိုတာကဓာန်တို့ကြီးတို့တန်တို့နဲ့လှုပ်ထားတဲ့စက်တီးတို့နဲ့လှုပ်ထားတဲ့အိုးကိုပြောတာမဟုတ်ကုံပါဆိုတာကွဲလွယ်ပြက်လွယ်တဲ့မြေအိုးကိုပြောတာတေယထာပိဘိခဝေကုံဘောနာရာတော်တုပ်ပုတ္တိယောဟောတိတာရာတော်ဒုပ္ပုတ္တိယောဟောတိတဲ့ယဟန်တို့တဲ့ဥပမာပြောပြမယ်အောက်မှာကရုတ်ခွေလေးနဲ့ထားမယ်ဆိုရင်အဲ့ဒီအိုးဟာလိမ့်ဖို့အရန်ခက်တယ်တဲ့အောက်မှာကရုတ်ခွေမရှိဘူးဆိုရင်တော့အဲ့ဒီအိုးဟာလိမ့်ဖို့အရန်လွယ်တယ်တဲ့မြေအိုးတလုံးကိုကရုတ်ခွေလေးပေါ်မှာတင်ထားမယ်ဆိုရင်တော့တို့အိမ်လေးရရတည်တည်ငြိမ်ငြိမ်လေးရှိမယ်ပေါ့နော်။ဘာမီယာတရားမှမရှိဘဲနဲ့ဘာကရုတ်ခွေမှမရှိဘဲနဲ့မြေအိုးတလုံးကိုမြေပြင်ပေါ်မှာဖြစ်စေတဘောပေါ်မှာဖြစ်စေဒီတိုင်းပဲထားမယ်ဆိုရင်တော့သူကလိမ့်လွယ်တယ်ပေါ့။သူ့မှာမီယာမရှိတဲ့အတွက်ကြောင့်အန္တရာယ်အရန်ကြီးတယ်လို့ဆိုနိုင်တယ်။တိုင်မီခိုင်မီရင်လည်းပဲကွဲသွားနိုင်တယ်ကြာကြာဒီတိုင်းပြစ်ထားမယ်ဆိုလို့ရှိရင်လည်းပဲအိုးရဲ့ဖြင့်ဟာနာသွားမယ်ပေါ့နော်။မြေအိုးဆိုတာဘယ်မှာရှိရမှာလဲလို့မေးရင်ကရုတ်ခွေပေါ်မှာပဲရှိရမယ်။ကရုတ်ခွေမရှိတဲ့အိုးဟာလိမ့်လွယ်တယ်တဲ့။ကရုတ်ခွေရှိတဲ့အိုးဟာတော့လိမ့်ဖို့အရန်ခက်တယ်တဲ့။အနာရာရောတုတ်ပုတ်တီရောက
ยกขึ้นมาชิวส่วนไอ้ที่โอ้ฮะเลี้ยงบุยันลอยเลยไปยกขึ้นสิเมื่อส่วนเราตาเราเราทุบตีเราเลี้ยงบุยันขัดเลยเราใส่สุดาที่โอ้ตะลงลูกเลยตุ้มมีอาดีอามาชิวส่วนมีอาดีอามาชีเรศเสียเปลี่ยนเลื่อนลอยเลยเปลี่ยนสีลอยเลยมีอาดีอาสิเมื่อส่วนเราไอ้ที่เสียมาเปลี่ยนเลื่อนเลยบุมาเปลี่ยนสีลอยบุบအဲ့လိုဆိုလို့ရှိရင်စိတ်ဟာအိုးလုံးဖြစ်တယ်ဆိုရင်ဒီစိတ်ဒီဥတော်အိုးရဲ့တီယာမီယာကရုတ်ခွေဟာဘာမှမဖြစ်မလဲစဉ်းစားတဲ့အကောင်းเนาะဧဝမေဝခောပိခဝေစိတ်တနာရာတုပ္ပတ္တိယဟောတိတာရာတံဒုပ္ပတ္တိယဟောတိယဟန်တို့အဲ့ဒီအိုးတလုံးလိုပဲတဲ့မီယာမရှိတဲ့စိတ်ဟာပြန့်လွင့်လွယ်တယ်မီယာမရှိတဲ့စိတ်ဟာပြန့်လွင့်လွယ်တော့မီယာရှိတဲ့စိတ်ကတော့တည်ငြိမ်တယ်ပေါ့အဲ့လိုဆိုလို့ရှိရင်ကောစာဘိခွေစိတ်တသအာရာရောစိတ်ရဲ့တီယာမီယာကရုတ်ခွေဆိုတာဘာပြောတာတော့အယမေဝအရိယောအထင်ကြီးကောမကောလေအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မခင်နော်မဟုတ်ဆိုတော့ဘုရားကြီးများတရားဟောပြီဆိုရင်ဒီစကလုံးကတော့မပါတဲ့အခါပဲရှိမှာလို့နော်ပရိစ္ဆေသမုပ္ပန်နဲ့မခင်၈ပါးဟုတ်လားအဲ့ဒါဒီမိုးကုတ်ဆိုတော့ဘုရားကြီးရဲ့တရားတွေနဲ့အရင်ရင်ဒီကျွမ်းမှုရှိကြတယ်တရားဓမ္မတွေနေနဲ့ဒီမက်ခင်ဆိုတဲ့စကလုံးလေးကအရင်ဒီဆုံးစကလုံးဖြစ်မယ်ပေါ့နော်တမက်ခင်ဆိုတာကမက်ခရဲ့အင်္ဂရဲ့စကားနှလုံးပေါင်းထားတာမက်ခဆိုတာကလမ်းပဲအင်္ဂဆိုတာကတော့အစိပ်ပိုင်းပဲအစိပ်ပိုင်းရှိခုနဲ့ပြည်စုံတဲ့လမ်းပေါ့အစိပ်ပိုင်းတစ်ခုခုချွတ်ရွံ့နေလို့ရှိရင်အဲ့ဒီလမ်းကမပြည်စုံဘူးလမ်းဆိုတာကတော့သူကပဂရိလမ်းကိုရည်ရတာမဟုတ်နိဗ္ဗာန်တည်းဟူသောပန်းတိုင်ကိုဆိုက်ရောက်စေတတ်လို့သူကိုလမ်းလို့ပြောတာအဲ့ဒီလမ်းမှာပြည့်စုံရမယ်အင်္ဂါရ၈ချက်လိုအပ်တယ်ပေါ့နော်အဲ့ဒါကဘာတွေလဲဆိုတော့သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာအာဇီဝသမာဝါယမသမာတတိသမာသမာဓိအလုံးနာလေနော်သမာဓိဋ္ဌိလို့ဆိုတဲ့အမြင်မှန်အမြင်မှန်ဆိုတာဘာပြောတာတော့တစ္ဆာလေးပါးကိုတည်တာကိုပြောတာဒါကအထွတ်အထိပ်ပေါ့နော်ဘဝခန္ဓာမှန်လို့ရှိရင်ဘယ်ဘဝဘယ်ခန္ဓာပဲဖြစ်ဖြစ်ဆင်းရဲဒုက္ခတွေဖြစ်နေခြင်းများတာဖြစ်တယ်ဆင်းရဲဒုက္ခကလွဲလို့တခြားဘာတွေဖြစ်နေတာမှမဟုတ်ဘူးလို့ဘဝခန္ဓာကိုဒါမကောင်းတဲ့သဘာဝတက်တက်မြတ်တာဖြစ်တယ်လို့ဆင်းရဲခြင်းအမှန်လို့တည်တာသမာဓိဋ္ဌိပဲနော်ခန္ဓာဆင်းရဲတယ်လို့တည်တာပေါ့နော်နောက်ဒုတိယတစ္ဆာကဘာလဲသမုဒယသစ္စာအပြည့်အစုံပြောမယ်ဆိုရင်ဘယ်လိုပြောမလဲဒုက္ခသမုဒယသစ္စာဒုက္ခဆိုတာကဆင်းရဲတာသမုဒယဆိုတာဖြစ်ခြင်းရဲ့အကြောင်းဆင်းရဲခြင်းရဲ့အကြောင်းသစ္စာဆိုတာအမှန်ပေါ့နော်ဆင်းရဲဖြစ်ခြင်းရဲ့အကြောင်းတရားအမှန်တဲ့ဘာကိုပြောတာတော့လောဘကိုပြောတာဆင်းရဲခြင်းအမှန်ဆိုတာကဘာကိုပြောတာတော့ခန္ဓာကိုပြောတာကွယ်ကွယ်ပြားပြားနားလည်ဖို့လိုတယ်နော်ဒုက္ခသစ္စာဆင်းရဲခြင်းအမှန်ဆိုတာဘာကိုပြောတာတော့ခန္ဓာကိုပြောတာဆင်းရဲဖြစ်ခြင်းအကြောင်းအမှန်ဆိုတာလောဘကိုပြောတာလိုချင်မှုရချင်မှုဖြစ်ချင်မှုဆိုတဲ့ဒီလောဘမှန်သမျှဒီဆင်းရဲဒုက္ခဖြစ်ခြင်းရဲ့အဓိကအကြောင်းတရားကြီးတစ်ခုဖြစ်တယ်လို့အဲ့ဒီအမှန်တရားကိုသိရင်အဲ့ဒါပါတမာဒိဋ္ဌိပေါ့အမြင်မှန်ပေါ့နော်နောက်ဥစဉ်တို့တတိယပါလေနိရောဓသစ္စာနိရောဓဆိုတာချုပ်ငိမ့်တာအပြည့်အစုံမြတ်စွာဘုရားတော့ဘယ်လိုဟောလဲဒုက္ခနိရောဓသစ္စာလူတွေကအပြားပဲဆွတ်ဆွတ်ပြီးတော့ခေါ်ကြတာနော်ဆင်းရဲချုပ်ငြိမ်းခြင်းအမှန်ဆင်းရဲချုပ်ငြိမ်းခြင်းအမှန်ဆိုတာဘာကိုပြောတာတော့နိဗ္ဗာန်ကိုပြောတာနိဗ္ဗာန်ကိုပြောတာဆိုတော့ကောင်းတဲ့မှာအဖြစ်တစ်ခုကရှင်းရှင်းလင်းလင်းလင်းကလေးဖြစ်မသွားဘူးနိဗ္ဗာန်လို့ပြောလိုက်ရင်တရားကြီးဒီမှာကြီးများတော့မသိဘူးဥစဉ်ကတော့နိဗ္ဗာန်လို့ပြောရင်နတ်ငယ်လေးလုံးကြီးတင်ထားပြီးတော့ဘာတစ်ချိုင်နှလုံးဆင်ရေးချနတ်တတ်တာဒါပဲမြင်တယ်နိဗ္ဗာန်လို့ပြောလိုက်ရင်တော့အဲ့ဒီစကလုံးစာလုံးလေးပဲသွားပြီးတော့မြင်တယ်ဒကမာကြီးတို့ဘာမြင်လဲနိဗ္ဗာန်လို့ပြောလိုက်စိတ်ထဲမှာဘာကိုပြည့်ပြီးတော့မြင်မိလဲနိဗ္ဗာန်ဆိုတာဘာကိုပြောတာလဲလို့စိတ်ထဲမှာမိမိရရဆွတ်ဆွတ်ကန်ကန်ဘယ်ဟာလေးကိုပြောတာလို့မြင်မိတယ်လဲဆိုကြပါစို့ဆင်းရဲခြင်းအမှန်ဆင်းရဲတယ်ဆိုတာခန္ဓာကိုပြောတာဆိုတော့ဒီကိုယ်ကောင်ကြီးကိုပြည့်မြင်မိတယ်ပေါ့နော်ဆင်းရဲဖြစ်ခြင်းရဲ့အကြောင်းအမှန်ဘာလဲလို့လောဘကိုပြောလောဘဆိုရင်လဲဩလိုချင်ရချင်ဖြစ်ခြင်းတဲ့သဘောလို့သိဒုက္ခချုပ်ရအမှန်လို့ပြောလိုက်တော့နိဗ္ဗာန်လို့ပြောလိုက်တယ်။ကိုင်းနိဗ္ဗာန်ဆိုတော့ဘာကိုပြည့်မြင်မိမလဲ။နော်။အဲ့ဒါကိုလည်းမြင်တတ်ဖို့လိုတယ်နော်။အရိယာသူတော်ကောင်းကြီးတွေကတော့နိဗ္ဗာန်ချမ်းသာကိုမဉ္ဇဉ်ပူဇော်လို့ဖြင့်မျက်မှောက်ပြုပြတာဖြစ်တဲ့အတွက်ကြောင့်သူတို့ကတော့
သူတို့ရဲ့ညံထဲမှာမြင်မိသားရှိမယ်ပေါ့ကျွတ်တော်ပုထုရှင်တွေမှာတော့အဲ့လိုမြင်မိသားညံကလည်းမရှိဘူးမရှိတော့နိဗ္ဗာန်ကိုပုထုသင်ရဲ့ညံနဲ့ဘလို့ရှင်းရှင်းလင်းလင်းဦးဇင်းတို့မြင်နိုင်မလဲမြင်ထားကြမလဲနိဗ္ဗာန်ဆိုတဲ့စကားလုံးလေးကနိဝါဏဆိုတဲ့စကားလုံးလေးကိုပြင်ဆင်ထားတယ်လို့ဆိုကြပါစို့နိဝါဏသူရဲ့အရင်အမြစ်စကားလုံးကနိဝါဏပေါ့နော်အဲ့ဒါကိုနိဗ္ဗာန်နိဗ္ဗာဏနိဗ္ဗာန်လို့ရေးတာအမှန်ကနိဗ္ဗာဏနိဗ္ဗာဏဆိုတာကလည်းနိဝါဏဆိုတဲ့စကားလုံးကနေကြောင်းလဲလာတာအဲ့တော့နိကတလုံးဝါဏကတလုံးနိဆိုတာမရှိတာဝါဏဆိုတာတဏှာလောဘကိုပြောတာလောဘတဏှာမရှိတာကိုနိဗ္ဗာန်လို့ပြောတာလိုချင်မှုမရှိတဲ့သဘောဖြစ်ချင်မှုမရှိတဲ့သဘောအဲ့ဒါပါလေနိဗ္ဗာန်တော့ဒါဦးဇင်းတို့ပုထုဇဉ်တို့ရဲ့ဉာဏ်ဖြင့်ဒီအနေအထားလေးလောက်တော့မြင်တတ်ဖို့လိုတယ်ပေါ့အဲ့လို့ဆိုရင်ဒုက္ခချုပ်ငြိမ်းရာအမှန်ဟာဘာလဲလို့မေးရင်လောဘမရှိတဲ့သဘောလို့ပေါ့အဲ့လိုလေးမြင်ပြီးရင်ပို့ပြီးတော့အနှစ်အသာရှိမယ်နော်ဒုက္ခချုပ်ငြိမ်းခြင်းအမှန်ဆိုတာဘာလဲလောဘမရှိတဲ့သဘောပြောတာလောဘမရှိခြင်းဟာဒုက္ခချုပ်ငြိမ်းခြင်းပဲဒါကြောင့်တို့ပုထုဇဉ်တဘာဝခက်ကြမ်းကြမ်းဉာဏ်နဲ့ဒီလောက်လေးတော့လည်းပဲတည်ရမယ်ပေါ့ဆိုလိုတာကလောဘချုပ်မှဒုက္ခချုပ်မယ်ပေါ့နော်လောဘမချုပ်ဘဲနဲ့ဒုက္ခမချုပ်ဘူးဟုတ်လားအဲ့တော့និရောဓသစ္စာနဲ့ပတ်သက်ပြီးတော့ဒီလောက်တော့မြင်ရမယ်အဲ့ဒါဆိုရင်ဘာလဲတမ္မာဒိဋ္ဌိတမ္မာဒိဋ္ဌိကိုအဓိပ္ပာယ်ဖွင့်နေတာနော်တခါအဲ့ဒီဒုက္ခချုပ်ငြိမ်းခြင်းကိုဆက်ရောက်စေတဲ့လမ်းမဂ္ဂသစ္စာမဂ္ဂသစ္စာကိုအရှင်တို့ဘယ်လိုသိမှာတော့အပြည့်အစုံကတော့ဘယ်လိုပြောတော့ဒုက္ခនិရောဓဂာမိနိပရိပဒာအရိယသစ္စာဒုက္ခនិရောဓဂာမိနိပရိပဒာဒုက္ခဆိုတာဆင်းရဲတာនិရောဓဆိုတာချုပ်ငြိမ်းတာဂာမိနိပရိပဒာဂာမိနိဆိုတာရောက်ရရောက်ကြောင်းပရိပဒာဆိုတာအကျင့်လမ်းဟုတ်လားဒုက္ခချုပ်ငြိမ်းရာသို့ဆက်ရောက်စေတဲ့အကျင့်လမ်းအမှန်အဲ့ဒါပါလဲဆိုတော့မဂ်ကင်ရှင်းပါမဂ်ကင်ရှင်းပါသည်ဒုက္ခချုပ်ငြိမ်းခြင်းတွေကိုဆက်ရောက်စေတဲ့လမ်းအမှန်ဖြစ်တယ်လို့ပြောတာအဲ့ဒါဆိုလို့ရှိရင်ဘာလဲတမ္မာဒိဋ္ဌိပေါ့နော်အဲ့တော့အဲ့ဒီတမ္မာဒိဋ္ဌိဖြစ်လို့ရှိရင်တမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝတမ္မာဝါယမတမ္မာတတိတမ္မာသမာဓိအစရှိတဲ့မဂ်ခင်ခုနှစ်ပါးသည်ယထာတွဲကြီးရှစ်တွဲမှာခေါင်းတွဲကိုသာပုံမှန်ခုံမောင်းနေပါစေနောက်တွဲတွေဟာအလိုလိုလိုက်လာလိမ့်မယ်လို့မင်းကိုဆိုလိုဘုရားကြီးကတော့အဲ့လိုဥပမာပေးတယ်အရေးကြီးဆုံးကမဂ်ကင်ရှင်းပါးထဲမှာဗာလဲလို့မင်းရင်တမာဒိဋ္ဌိပဲအခုအဲ့ဒီတမာဒိဋ္ဌိကောင်းဆောင်တဲ့မဂ်ကင်ရှင်းပါးကိုမြတ်စွာဘုရားကစိတ်ဒီဟူသောမြေအိုးရဲ့တီယာကယုတ်ခွေလို့အလိုဟောဟုတ်လားတကုတ်ရဲ့စိတ်ကလေးကိုတီတီငိမ့်ငိမ့်အန္တရာယ်ကင်းကင်းရှိနေစေခြင်းတည်းဆိုရင်အမြင်မှန်ကောင်းဆောင်တဲ့အင်္ဂါရှင်းပါးနဲ့ပြည့်စုံတဲ့မဂ်ကင်ကိုပွားများကြဖို့လိုအပ်တယ်ပေါ့အဲ့လို့ဆိုရင်ဦးဇင်းတို့မဂ်ကင်ရှင်းပါးကိုပွားများမယ်ဆိုရင်တကယ်လက်တွေ့မှာဘယ်လိုပွားများမလဲဘယ်ကနေစမလဲ။အရင်စဉ်းစားတရကောင်းတယ်လို့ထင်တယ်။ဘယ်ကနေစမလဲလို့မေးရင်တော့တကယ်လုပ်ငန်းစဉ်မှာသမာတတိကနေစရလိမ့်မယ်။ဘယ်ကနေစ။သမာတတိ။တတိထားရမှာနော်။ဘာပဲဖြစ်ဖြစ်အမှန်ကန်သိနေအောင်ကြိုးစားရပါ။အဲ့ဒီတတိရှိနေပြီဆိုလို့ရှိရင်ဒီတတိကအလကားရှိနေတာမဟုတ်ဘူး။ကြိုးစားအထုံးမှုရှိလို့သာလေတတိကရှိနေတာ။ကြိုးစားအထုံးမှုကင်းသွားတာနဲ့တတိကလည်းမရှိဘူးအဲ့တော့တတိဖြစ်နေတဲ့အချိန်မှာဝရိယပါနေတယ်ဆိုတာတေချာပေါ့ဦးဇင်းတို့လွယ်လွယ်လေးနားလည်လို့ရတယ်တတိကအလိုလျောက်ဖြစ်တာလည်းကိစ္စမှာမဟုတ်ဘဲကိုဟုတ်လားအဲ့တော့တတိဖြစ်အောင်လုပ်နေတာကဘာလဲတမ္မာဝါယမပေါ့အဲ့ဒီတတိထက်ခါထက်ခါဖြစ်နေတဲ့တတိခိုင်မြဲလာတယ်ဆိုရင်တမ္မာတိဆိုတဲ့မှန်မှန်ကန်ကန်တည်ငြိမ်မှုဆိုတာရလာတယ်ဟောတကယ်လုပ်ငန်းစဉ်မှာဝရိယရဲ့တတိရဲ့တမ္မာတိရဲ့တွားနေရနော်အဲ့လိုတည်ငြိမ်မှုရှိလာပြီဆိုလို့ရှိရင်ကိုစူးဆိုင်ပြီးတော့တည်နေတဲ့ဒီအာယုံရဲ့သဘာဝအမှန်ကိုမတိဘဲနေမှာမဟုတ်ဘူးတည်ငြိမ်တဲ့စိတ်နဲ့ဒီအရာကိုကိုကအာယုံဆိုင်နေဆိုဒါပါလဲဆိုတာတော့တိကိုတိလိုက်ပဲအဲ့ဒီမှန်မှန်ကန်ကန်တည်မြင်မှုကိုဘာလို့ခေါ်မှာတော့သမာဓိဋ္ဌိပဲဟာတတိနဲ့ဝရိယနဲ့ကြိုးစားမှမှန်မှန်ကန်ကန်တည်မှုဆိုတာရရနော်အဲ့ဒီသမာဓိဋ္ဌိဖြစ်ပြီဆိုလို့ရှိရင်သမာသင်္ကပ္ပဆိုတာကတော့ကြွဲကူးရေပါဆိုတဲ့အတိုင်းပါလာမှာပဲဟုတ်လားအဲ့တော့ဦးဇင်းတို့တကယ်လုပ်ငန်းစဉ်မှာဘယ်လိုသွားမလဲဆိုတာလေးကိုအဲ့လိုလေးအချိန်ကြာကြာနားလည်ဖို့မလိုဘူးလားလိုတယ်နော်ဒါကြောင့်ကိုသတိပဋ္ဌာန်ဘာဝနာကိုကြိုးစားနေတယ်ဆိုတာဘာလဲလို့ပြောရင်ဒါမဂ်ကင်ရှင်းပါးကို
ဘခင်ရှင်ဘာလမ်းကိုရှောင်းနေတယ်လို့လည်းပဲပြောလို့မရဘူးလားရတယ်ဟုတ်ရဲ့လားအဲ့တော့အဲ့လိုလုံနေတိုင်းလုံနေတိုင်းကိုယ့်ရဲ့စိတ်ကလေးဟာဘာလဲလို့မေးရင်ကရုတ်ခွေပေါ်မှာတီးထားတဲ့အိုးတလုံးလိုအိန္ဒိယရရှိမယ်ပေါ့အန္တရာယ်ကင်းကင်းရှင်းရှင်းရှိမယ်ပေါ့နော်ဒါကြောင့်စိတ်တည်ဟူသောမြေအိုးကိုဘခင်ရှင်ဘာတည်ဟူသောကရုတ်ခွေပေါ်မှာတကယ်လုပ်ငန်းစဉ်အရပြောမယ်ဆိုရင်တော့တမာတတိခေါင်းဆောင်ပြီးတော့ပွားများခြင်းဖြင့်ခန့်ခန့်ညာညာအိန္ဒိယရှိရှိတည်ထားနိုင်ဖို့မလိုဘူးလားလိုတယ်နော်အဲ့တော့ဒီတေသနာလေးကိုဦးဇင်းတို့ဝေဖန်အကဲဖြတ်ကြည့်မယ်ဆိုရင်စိတ်ဆိုတာမငြိမ့်တဲ့သဘောရှိတယ်ဆိုတာလေးကိုလည်းပဲသဘောပေါက်ရတယ်ပေါ့နော်အန္တရာယ်ရှိတယ်ဆိုတာလည်းပဲသဘောပေါက်ရတယ်မြေအိုးတစ်လုံးကြည့်ကြည့်လေမငြိမ့်တဲ့သဘောရှိတယ်အလွန်အန္တရာယ်လည်းများတယ်ပေါ့အမိမရှိဘဲနဲ့သူ့ကိုထားလို့မရဘူးအထူးသဖြင့်ဒီစိတ်ဟာမငြိမ်တဲ့သဘောရှိတယ်။ရောက်ပြီးရောက်ရပေါက်ပြီးပေါက်ရသွားတက်လာတက်တဲ့သဘောရှိတယ်ဆိုတာကိုမသိရဘူးလား။သိရတယ်။ဒါကြောင့်စိတ်ကိုနောက်ထပ်မငြိမ်တဲ့အရာနဲ့ထိတိမိမိဥပမာပေးထားတဲ့ဒေသနာလေးတွေပေးတဲ့လို့ကြားဥပါတယ်။ကောင်းတဲ့ဗာမြတ်ပေါ့လေ။စိတ်ဟာဗာနဲ့တူတယ်လို့ကြားဥတော့။မြောင်းနဲ့တူတယ်လို့ကြားဥတယ်နော်ဟုတ်လား။ဦးဇင်းတို့တလာယတနာဝကတန်ယုတ်ပါဠိတော်မှာစဘာနကောပမသုတ်တံဆိုတာရှိတယ်။တရဝ6កောင်းနဲ့ဥမာပေးပြီးတော့မြတ်စွာဘုရားဟောတဲ့ဒေသနာကြားဥတယ်နော်။မျက်စိနာနာလျှာကိုစိတ်လို့ဆိုတဲ့အကြည်တကြီး6မျိုးနဲ့ဖွဲ့စည်းထားတဲ့ဒီခန္ဓာဟုတ်လား။တကားပေါက်ကြီး6ပေါက်နဲ့တိဆောက်ထားတဲ့ဒီခန္ဓာအိမ်မနကဟောတာလေးနဲ့ပြောမှရှင်နော်။မျက်စိကိုတော့မြတ်စွာဘုရားကအယံရှုပ်ရှုပ်ရှက်ရှက်ကိုကြိုက်တက်တဲ့သဘောရှိတဲ့အတွက်ကြောင့်မွေးတကောင်နဲ့တူတယ်လို့ဥပမာပေးဟုတ်လားမျက်စိကရှုပ်ရှုပ်ရှက်ရှက်အရန်ကြိုက်တယ်ရှင်းလင်းနေရင်သူသိပြီတော့မနေတတ်ဘူးနားကြတော့အေးအေးချမ်းချမ်းတန်စင်လေးတွေချွတ်ချွတ်သားသားလေးတွေကိုကြိုက်တယ်လို့မိချောင်းတကောင်နဲ့တူတယ်လို့မျက်စောဘုရားဥပမာပေးတာဟုတ်လားနှာခေါင်းကိုကြတော့အာကာသမှာပြန့်လွင့်နေတဲ့အနံ့ကိုကျဆားတတ်တဲ့သဘောရှိတဲ့အတွက်ကြောင့်ငါတကောင်နဲ့တူတယ်လို့ဥမာပေးတာနော်လျှာကိုကြတော့ပါလေအရသာမျိုးစုံကိုမမောတဲ့အတွက်ကြောင့်ချက်ရေးပြုတ်ရေးချက်ခန်းပြုတ်ခန်းဖြစ်တဲ့မိဘကြောင့်ကိုအမြဲတမ်းစိတ်ဝင်စားနေတဲ့အိမ်မှာမွေးထားတဲ့ခွေးတကောင်နဲ့တူတယ်လို့ရှာကိုတော့အဲ့လိုဥမာပေးတာကာယပတာတာကိုကြတော့ဘာနဲ့ဥမာပေးတော့ဒေါ်ခွေးနဲ့ဥမာပေးရနော်အပုပ်အဆက်ကြိုက်တဲ့သင်္ချိုင်းမှာကျဆားတဲ့ဒေါ်ခွေးပေါ့အပုပ်အဆက်ကြိုက်တယ်နော်စိတ်ကိုကြတော့ဗာနဲ့ဥမာပေးတော့မြောင်းနဲ့ဥမာပေးရနော်တပင်ပြီးတပင်တပင်မှလည်းတခိုင်းပြီးတခိုင်းဘယ်သောအခါကာလမှအငြိမ့်နေတဲ့သဘောမရှိတဲ့အတွက်ကြောင့်စိတ်ကိုကြတော့မြောင်းနဲ့တူတယ်အဲ့ဒီကျဆားရအာယုံမတူတဲ့ဒီတရား6កောင်ကိုကျိုး6ချောင်းနဲ့တချောင်းတီတချောင်းတီရဲ့ကျိုးစရတီတစစီနဲ့အဲ့ဒီတရား6កောင်ကိုခြီးပြီးတော့ကျန်တဲ့ကျိုးတစတီတစစီကိုတထုံနဲ့ထုံထားလိုက်မယ်ဆိုလို့ရှိရင်ဒီတရား6កောင်မှာမဖြစ်သွားဘူးတစ်ဆက်တည်းဖြစ်သွားတယ်ပေါ့နော်အဲ့ဒီအချိန်မှာမွေရလည်းပဲရှုပ်ရှုပ်ရှက်ရှက်ရှိတဲ့နေရာတွင်းကိုဝင်မဲ့တောင်ပို့ကိုဝင်မဲ့ဆိုပြီးတော့သူ့ကျက်စားရကိုယုံမယ်ပေါ့မိเจ้าကလည်းရည်သေးကိုဆွဲမယ်ပေါ့ငှက်ကလည်းကောင်းငင်ကိုပြန်မယ်ဆိုပြီးတော့အာထုတ်မယ်ပေါ့အိမ်ခွေးကလည်းမိဖို့ចောင်းစီကိုဥတည်ပြီးတော့ယုံကံမယ်ပေါ့တောခွေးကလည်းတင်းချိုင်းစီကိုဥတည်ပြီးတော့ယုံမယ်မြောက်ကလည်းတစ်တော်စီကိုဥတည်ပြီးတော့ယုံမယ်ကျက်စားရဒေတာမတူတဲ့အတွက်ကြောင့်တရဝ6កောင်ဟာကိုကျက်စားရအသီးသီးကိုယုံညာကန်ကြတဲ့အခါမှာကျိုး6ချောင်းကလည်းပဲတစားတည်းမှာတထုံနဲ့ထုံထားတဲ့အတွက်ကြောင့်သူတို့အလိုရှိတိုင်းတော့သွားလို့မရကျိုးတုံကြီးကလေထဲမှာဝဲနေပဲပေါ့ဆန့်ကျင်ဘက်အရက်တည်းဒီမှာဥတည်ပြီးတော့ယုံကန်နေတဲ့တရဝ6កောင်ကိုမြင်အောင်ကြည့်ပေါ့နော်အဲ့ဒါဟာဘာလဲဆိုတော့ဒကာမတို့အချင်းတို့ရဲ့ဘဝပဲမျက်စိကလည်းပဲသူကြည့်ကျင်တဲ့အာယုံတွေကိုခေါ်လိုက်တယ်ကိုယ်ကိုဟုတ်လားတကယ်ထင်ရှားတဲ့အနေအထားမျိုးကိုမြင်အောင်ကြည့်နော်မကြည့်ရရင်မနေနိုင်ဘူးဆိုရင်ကြံတဲ့ပတာရတွေကမျက်စိခေါ်ရနောက်ကိုလိုက်ရတယ်မကြားရရင်မနေနိုင်ဘူးဆိုရင်ကြံတာတွေဟာလည်းနားခေါ်ရနောက်ကိုလိုက်ရတယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားကအဲ့ဒီတရား6កောင်ဟာစန့်ကျင်ဘက်အာယုံတွေကိုစန့်ကျင်ဘက်ကျက်စားရတွေကိုတော့ယုံညာကန်ကြတဲ့နေရာမှာအားအကြီးဆုံးအကောင်ရဲ့အနောက်ကိုနောက်၅កောင်ဟာလိုက်ရလိမ့်မယ်လို့ဟောတယ်။အရန်တဘာဝကြရနော်။အဲ့တော့ဦးဇင်းတို့လည်းပဲဘေရာကအားကြီးတယ်လို့ပြောလို့တော့ခက်တယ်။သူ့အားနဲ့သူပဲ။ဟုတ်လား။
Tapi amieran lulu, aji dong sih ni dah dah garo, papi metenok, si benor, ada mula, si garo akhaya aja dong terawap sih lagi, no? Ramya swabya ga, eri terawap cawang go, nyeng doa dijen de solusi, alon kain kain swa, side to dare, time go ma, eri jo cawang go, cilai bar, dah solusi yang tuju ha, sanjeng ba ayong lego, jono jonya lagi, tu tu cawu sih, time go ga kain mieran dua jam. Jumlah yang ada kerja di Jepun, nampak biru. Adi nari, tangan cium mah, nyengja tua mereka. Aula, alu solusi. Ujian ujian di mesin nana leha kau sesuatu terawat cakap. Kain mesua cina untabu dua. No cina untabu lo ada kain mesua saitar le, tangan kau sura, paham sih lima le. Kaya ke dadri ubjora le. Adi jarak di betul yo hari no. Di ku kaya ye poma, amangkan amaya biru nere tadi ku kaya ke dadri lo kora. Kaya kadatri ye nebega, ajan ni roce bahre. No anapana atau loce le, era kaya kadatri de mah, ajan wene. Wenda cedeku, wenai cedai tri thani rau. Mati life ne wenda ada masih dia, mati life ne cedo ada masih dia. Beru madu galai ni relu masih ule, haula. Teka ujin lo toya thain leau, iri abu ji lewa ya pomadri thame, mangganti ni mesin le dawale, kaya kadatri. Si de de nau sau de kui de san de ngong de mo de ji de tsaong ji de no sa de tau de chin ji jin ge so de wet sa de ko wet de sin de ait de no de pyo de so de tei tei ni de sa chi de phyin khana ko a the sait amu ya le de ko ti bi do bae chou sa de ma ti bae ne ma lou a ti a mye dan pa yo tam san na pa pa no a da le ba le lo me ye kaya ga da tadi le ta kha san me mwin chin che di le di twa a yi a ta jo yu yu rin chin di sa chi de phyin Tundan namu do kuda taruknya di saudara di kana iye cini mangu ibi bimye sendiri jam senda senye kalau kaya kata tadi no ajuu amagani amasai saubiro ajuri ne puasya biro tadui ne lingjam biro jiru jibane obiro di saudara di kana iye jamu kizi tunja ti omnye om juzare kau ne ma unau di pite dare Jangan bayi ni masuk ni nalom terdahre. Nau wan bayi ni masih resi me, uresi me. Kau memang momos ada wan jodahre sah di resi me. Jangan leda jauh ni re sah hau resi me. Si ini si me jauhkan nalom si me. Dah beri pasang si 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 ni ada dah ada. Lupa luka na sudah dah mandi awal sudah. Zunyi naik mele, nyai. Rai itu sendiri je. Pemisah biru na leh cie. Ogo tak doa sudah, mian cakap doa mana? Awan apa sih dia? Ejid lawan ni, terus macam ni, zaman ni, cakap ni, nan ni, beri, di terhad ni, esok apa beri umar ni? Awan apa aku beri beri, ada ejid dia ko, jisim itu dong terhad. Beri abah aku awa aku jurnal susi beri, cerita lagi. Alam jadi mian sih dia jauh jauh dia ko, abah aku cerita dia jauh sih beri, ada ejid ko, lenai beri, tadi caca ciri ni. Dagar asam me, dagar tawa me, dagar piau me, dagar nam me. Sarung mana di iji apa iji mana tiu le? Baru teh dah mana tiu? Di caci le dong mana teh masih dahu tiar le? Alu semua di iji apa matu bapsi tuan? Amien sian tuan mana? Eri lo be, le tadawar e lo, kuku kuku teh ni le, luri lo teh ni le. Di kanari udah iji oleh be. Nian amien apa jual ne poko ha? Tadi caca dahu sisi biru cide ni le. Jodoh apa jodoh dah jodoh dah. Di kan aku ini adu adu dah ni ni. Tu ujang aku paman tiga biru. Sebenar dah sila dah mahal. Ujang hari dua biru dah ni lah. Haula. Aman solusi. Eri pengalau sebenar dah mesuhi aku be. Aman hari ini cium ujang ni. Tak kaya ke dah tadi. Jadi barang ni ujang jodoh lah. Lautan yang suap yang hawa tu. Jempol gudi kaya ke dah tadi. Gu paman yang jangan pihon dong song i. Togo togo gudi ni macam dah gu dong song tifu sunai i. Ada yang dong hawa no. Nibang lo biar lo, kau ni jangan ini hilang wujud lo lembut ini, no? Mereka punya macam macam apa juga ada nibang ada riya ada mati naik mebo. Pudu dengan bawa nibang kau ni lo mizan cijen ni, dingin emu, lawa cung dingin lo sudah duka cung dingin kau. Pudu dengan yang lain lo ni thay leh dingin leh so, di dalam hari kau semua naji. Kaya ke dah tadi kau tungsang do tu di nibang kau tungsang ada belu lohor ya. Lauti seikhlas namu si melayu sudah aku diri dengan aku cijen am sian tina ini, bukan? Adi kaya ke dah tadi aku terawat cakap aku tinggal dua kau tuh tanggul lomnya sampai hawa, hawa lah.
kaya kadatri lemu sih bi no, kita cuma bi melamati. Anak bana ya iri ya berdaya tamsenya ya kupiora bale. Beti kula meniti kara, yang saya sesuai asu wiji gumi yang cira. Nang aku ni apa bale? Datu meniti kara. Beti ya bo di zau wajah di cili bane di saudara. Tepat bawa aku senyian senara. Tu jadu pobi jadu lene telo tenya. Kuna dong aku dah tadi ka. Account he bongdran yang sen kini ini ne tu mian. Tapi ada usaha lewe lewa doa aku mianji kau mazhi le. Pogo tadi wasu le mianu dulu le jauh sih le. Ada kini aku temudin le no, hula. Di daji lewa jadu tu apa kini aku apa. Tepat lewe. So jauh tu betulwi solusi yang cukup beluti naik mana? Mara itu bob cioro itu bob. Mara itu bob cioro itu bob solat. Lainnya kain jalo yara mahu. Long lila, awang lila, lirang lila, sisi lila, puu lila, cioro, maya. Bahannya na ti naik le seno, ti ji na ti naik le. Paus lo biasa jaro, angli ciji lai le. Bari ti ji lai. Belok kanza le. Mara solat yang kanza le no. Eri kanzara itu boleh wujud tu belum biar mana, belum apa biar belum yau tiga nama ni ane nak anjir jilo dia aku biar wujud si, hodo mula, senarno, lalu sebenarnya ber nuri itu boh, di mana mula, di mana no, ama, abjo, nu, jang, ada apa le, petui wujud biar no, lalu ber asongsong abu ne, asongsong ai jama, si ni de, abu je miu miu no, ada apa le, tezo. Hola, tiji mama ti nai nado. Hola, daji lewa, ajan dan nere lu ujian tenya. Tama lu pindah do aku, tiri bidan bawa nani ne, aku kan nama si nere jauh tawa wa uji mesuhe. Cila dan daji lewa tawa wa dega, demiu mau aku tiri bidap si ne, aku nama memetat dah tawa si ne. Thai nere, Thai ne muiya aku sesai biar tiri thale, jauh lewa me. Tensha ya ga, si teh mas swada la biro, aku si aku ti bi mama lek. Thai lada nene, Jawa lada nene, karena ayu ye pi aja. Di depan ane awak jangan nene, ti ni dah. Jangan jemu tensha beula. Tensha ya no, tensha dah gua dah ti ni. Tak aman dia beri. Hula. Anu bae ujino slow day, don day, gan day, wayo no. Joshi day, puasi day, abo abo. Biaya jangan si lehari ni. Hula. Eri daji lewa gua mianji yang dah lewe kaya ke datri. Tengok. Daji lewa gua jadinya suapaya belu ma beru. Nuata biru meda yang sahre, na bokuri sihre, hula. Ratu tu zivo yang lu, ti meda bunyiu, nua upsya, na diri wali su, yudicha, tadicha, jodicha, gumpsya je biru, zivo juda biru, time biru, meda re bung biru yang ne. Meda bunyiu ji biru, dah nua jiwe sude miam siwa ude. Tak kira ngaro, nafsu lepsi jempsi me. Nenil lepsi cemce me, noa ati lepsi cemce me, amma lepsi cemce me, aji lepsi cemce me, angge lepsi cemce me. Tuh dokter biro, dari upsya biro, jula biro, adi kubja chana muri, bama macam syarau. Bahwe tu ya ro, atau apa uji bahwe tu ya ro, no. Elu berdaji lewa usen nare. Ogo tadawa, cedu mondu, cawjam ima, dari aku no apa cedual, cawdual. Bahwe cianle sura, kuna ronga, tabawa liri. Adi tabawa katni bama cima sihir, saudi, tepeni. Sihir ni deh, jir deh, koyat ini deh, miji deh, adi tabawa deh, adi mawam sih hula. Sih ya no, tajam jasa apa ya? Di izada adu mawam sih ni deh, daji lewa, petui surai. Nampi mawam sih ni deh, petui surai. Adu duwe loh kor. Di deh masih sih ni deh, tuir deh, nampi mawam sih ni deh, jir deh, adu duwe loh jasa apa ya? Dalam kami ada tu dua. Cuma sih ni mumi sih deh kajero, dahu adu duwe loh sih deh mabluma, tabawa matane. Tabawa dahu cuza deh asyik. Tom jadi apa sih melayu bau? Janji u kubja china le, dahaga orang ngawe, lu tilu betul terawe, mian le, no? Dabiyo jenaga bale, tengok sudah, erape. Dasi dia udah melayu ku, ni orang teri nai me, tengok. Bau biola lo, kaya ke dadri u biola no? Nauta janji no kaya ke dadri, ku ngamju bersih dia le. Kaya ke dadri ku, madri pada nato dana maro, selim yo hor, no? Nauta kum yoga. Karena gugup biasa biar naum apa sih bola me, cini miu miu go, ku karena aku me biasa gini dega sa, naik sih biar senar cini ni ni, lu dia yang tiri tua biasa lu sih, cini dulu itu nale yang jual ayam, hola, lu
ူတယောက်တင်းသွားပြီဆိုရင်ဘာပြုတ်ပြင်မှုမှမပြုတ်ဘဲနဲ့တဘာဝတိုင်းဒီတိုင်းပြစ်ထားကြည့်လိုက်ပါရေခဲတိုက်ထဲလည်းမထဲနဲ့စေတွေဘာတွေလည်းမထိုးနဲ့ခွဲတာစိတ်တာလည်းမလုံနဲ့ဘာပြင်ဆင်မှုမှမရှိဘဲနဲ့ဒီတိုင်းသူ့တဘာဝတိုင်းထားကြည့်လိုက်ဒါကြီးကဘလို့ဖြစ်လာမလဲဒါလူတိုင်းသိရနော်တဖြည်းဖြည်းနဲ့ရောင်းလာမယ်ပြီးရင်အယောင်တွေပြောင်းလာမယ်ပြီးရင်အထဲထဲမှာရှိတဲ့အရေတွေဟာပြောင်းလဲပြီးတော့ကုဋ္ဌတာတွေကပြောင်းလဲပြီးတော့ထွက်ရရှိတဲ့ဓာရအပေါက်တွေကလည်းအကုန်လုံးအနှံ့အပြားထွက်လာမယ်ထွက်မဲ့အပေါက်နဲ့ထွက်ရရှိတဲ့အရေနဲ့မမျှဘူးဆိုရင်တော့ကိုယ်ပြည့်ပြီးတော့ကျန်တဲ့နေရာတွေကပါထွက်လာမယ်ပေါ့နော်ပြီးရင်တရဘာမျိုးစုံကစားကြတောက်ကြမယ်ဘယ်တရဘာကမှမစားအောင်စောင့်ထိန်ထားမယ်ရှင်ဦးတောင်ပါဒီခန္ဓာကိုယ်ကြီးကသူ့လိုလိုဖြစ်လာတဲ့ပိုးလောက်တွေကစားတောက်ကြည့်ကြမယ်အယိုးပဲကျွင်းမယ်ပေါ့အဲ့ဒီအယိုးကလည်းပဲနောက်တော့တစားသည်တမွားသည်ဟိုရောက်သည်ရောက်ရာသီဥတုတန်းကြောင့်အမျိုးမျိုးဖွေးဖွေးဖြူပြီးတော့နောက်ဆုံးဆွေမြည့်ပြီးတော့မြည်ကြီးနဲ့ရောသွားမယ်ခန္ဓာကိုယ်ပြည့်စည်ပြီးတဲ့နောက်မှာဖြစ်ပေါ်လာမယ်အခြေအနေကို၉မျိုးပိုင်းပြီးတော့မြတ်စွာဘုရားဟောတယ်အဲ့လိုကိုမျိုးပိုင်းချပြီးတော့နားလည်ထားရမယ်။နားလည်ပြီးတော့မှအဲ့ဒီကမ္မထံကိုဦးဇင်းတို့ကစီပြန်လို့စဉ်းစားဆင်ခြင်လို့ရပါတယ်။ဒါကြောင့်မလို့သူ့ကိုနဝတိဝတိကာယနောက်သင်္ချိုင်းမှာရှိတဲ့အလောင်းကောင်တွေရဲ့အမှန်တရား၉မျိုးပေါ့နော်။အဲ့ဒါကိုတကယ်ဆင်ခြင်တဲ့အခါကျတော့ဘယ်လိုဆင်ခြင်ရအောင်ဆိုတော့အိဝံဓမ္မောအိဝံပါဝေအိဝံနတ္တိတောတိ။ငါခန္ဓာကိုယ်ဟာဒီသဘောရှိတယ်အိဝံဓမ္မောအိဝံပါဝေငါခန္ဓာကိုယ်ဟာလည်းဒီတိုင်းဖြစ်လိမ့်မယ်။အေဝံအနတ္တိတောတိငါခန္ဓာကိုယ်ဟာလေဒီသဘောကိုမလွန်ဆန်နိုင်ဘူးစဉ်းစားပုံသုံးချက်တော့အေဝံဓမ္မောဒီသဘောရှိတယ်အေဝံပါပြီဒီတိုင်းဖြစ်ကိုဖြစ်လိမ့်မယ်အေဝံအနတ္တိတောဒါကိုဘလို့မှလွန်မြောက်အောင်လုပ်လို့မရဘူးတဲ့ပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ချက်ချနိုင်သည်အထိစဉ်းစားတာနော်ဒါကြီးကဒီသဘောရှိတယ်ဒါဒီလိုဖြစ်ကိုဖြစ်လိမ့်မယ်ဒါဟာဒီအခြေအနေကိုလွန်မြောက်သွားတဲ့သဘောမရှိဘူးဒီထဲမှာပဲအကျုံးဝင်နေတယ်ပေါ့ဘာကြီးလို့ထင်းမနေနဲ့ဒါမျိုးဖြစ်မဲ့ဟာကြီးလို့ပြောတာသဘောပေါက်လားမသိဘူးအဲ့ဒါကိုပါခေါ်တော့နဝတိဝတိကာယပပသူလည်းပဲကာယကတာတတိထဲမှာအကျုံးဝင်တယ်အဲ့တော့ဦးဇင်းတို့အခုပြောလိုက်တာကစိတ်ဒီဟူသောမတည်ငြိမ်တဲ့အရာကိုထိမ့်သိမ့်ဖို့အတွက်နီလန်းနေလို့မဆိုနိုင်ဘူးလားဒါကဦးဇင်းတို့သတ္တဝါ6ကောင်ပေါ်ဒီတိုင်းထိမ့်သိမ့်ရင်ရတယ်လို့မြတ်စွာဘုရားဟောခဲ့တာနော်အဲ့တော့ဦးဇင်းတို့ဒီစိတ်ဟာမငြိမ်ဘူးဆိုတာနဲ့ပတ်သက်ပြီးတော့နောက်ထပ်အလွန်ကြိုးစရာကောင်းတဲ့အကြောင်းအရာတစ်ခုကဘာလဲဆိုတော့ပိဋကပေါင်းသူတော်ကောင်းတို့ကြာဘူးနာဝအလွန်များတဲ့တရားဒေသနာတစ်ခုပါပဲ။အမြတ်စွာဘုရားလက်ထက်ကမေဃိယမထေဆိုတာရှိတယ်။အဲ့ဒီမေဃိယမထေကရှင်အာနန္ဒာကမြတ်စွာဘုရားကိုအမြဲတမ်းအလုအကျွေးနော်အနေအထားမျိုးနဲ့လှုပ်ကျွေးခြင်းမပြုမီအချိန်ကာလတစ်ခုတုန်းကပေါ့။သူကမြတ်စွာဘုရားကိုဖြည့်ဆွလှုပ်ကျွေးတယ်။နော်အလုအကျွေးရဟန်းဖြစ်တယ်။အဲ့တော့တနေ့တော့အဲ့ဒီမထေရကစွန့်ငံပြန်လာတော့စွန့်ငံရွာနဲ့ကြောင်းရဲ့ကြားထဲမှာမြစ်ကမ်းဘေးလေးမှာတေရတော်အုပ်တစ်ခုရှိတယ်။အဲ့ဒီတေရတော်အုပ်ကအရန်တိတ်စိတ်အဲ့ဒါကိုကြည်ပြီးတော့သူကအဲ့ဒီတေရတော်အုပ်ထဲကိုသွားပြီးတော့တရားအထုတ်ခြင်းစိတ်ပေါက်တယ်။တယောက်တည်းအေးအေးချမ်းချမ်းလေးနေခြင်းစိတ်ပေါက်တယ်။လူတွေရဲ့စိတ်ဆိုတာကဆန်းတော့ဆန်းတယ်။အရန်တိတ်စိတ်ငြိမ်သက်နေတယ်တော်ရီတောင်လေးတွေ့ရင်လည်းပဲစိတ်ထဲမှာဝင်စားရတယ်ပေါ့နော်အများစုဩငြင်းချမ်းလိုက်တာဒီနေရာလေးသွားပြီးတော့နေချင်းလိုက်တာဘယ်လိုဖြစ်တယ်တကယ်သွားနေရင်လည်းနေရသွဲနေရင်ပြင်းပြီးတော့ပြန်ပြေးလာမှာပဲလေဘလောက်ကြာကြာနေနိုင်မလဲတကယ်နေကြည့်တော့လည်းပဲမနေနိုင်တာပဲများတယ်ဟုတ်လားစိတ်ကူးတဲ့အခိုက်အတန့်လေးပဲသူကစိတ်ကူးရင်ကြည့်လိုက်တာဒီဖြစ်နေတဲ့အခြေအနေကအရန်ရှုပ်ထွေးအရန်ပူလောင်တဲ့အခါကျတော့ဒါလေးကငြိမ်သွားတဲ့အခါကျတော့ဒါစိတ်ရဲ့ခိုနားရလေးဆိုတဲ့သဘောမျိုးနေနဲ့စိတ်ဝင်စားကြည့်တာအဲ့ဒီလိုဖြစ်တိုင်းလည်းပဲကိုယ့်ရဲ့စိတ်ကြီးကအဲ့ဒီနေရာမှာအမြင်ပြုံးမှုမဲ့လို့ယုံစားရင်တော့အကြီးကျယ်မှားအောင်ပါပဲဒါလက်တွေ့လူကြီးမှသိနိုင်တဲ့ကိစ္စအောင်နော်ကိုယ်လည်းမေကိယကအဲ့ဒီအရန်တိတ်စိတ်တဲ့ตาရတဲ့မြေကမ်းဘေးကတရတော်အုပ်လေးနဲ့မြင်ရောမဖြစ်ချင်တော့တရားအထုတ်ခြင်းစိတ်ပေါက်တယ်အဲ့ဒါနဲ့မြတ်စွာဘုရားကြီးကိုသူရောက်လာဆုံးကပြန်လာအမြတ်စွာဘုရားကိုရှောက်တဲ့သူကမြတ်စွာဘုရားတဲ့အဲ့ဒီတရတော်ဥထေကိုတပည့်တော်သွားပြီးတော့တရားအထုတ်ခြင်းနဲ့ဒါကြောင့်တပည့်တော်ခွင့်ပြုပါအဲ့မြတ်စွာဘုရားမြင်တယ်ဒီနေရာကိုသွားလို့ရှိရင်သူ့အတွက်တိတ်ပြီးတော့အကျိုးမရှိဘူးဆိုတာကိုမြင်တယ်ဒါပေမဲ့မင်းအဲ့ဒီနေရာသွားလို့အကျိုးမရှိပါဘူးလို့မြတ်စွာဘုရားမပြောဘူးမိကိယာတဲ့အခုငါ့ကိုပြုစုမဲ့ယဟန်တဘာတိပြင်မရှိဘူးတဲ့တင်တဘာတည်းရှိတာဒါကြောင့်မလို့နောက်ထပ်ပြုစုမဲ့ယဟန်တဘာရောက်တည်အထိစောင့်ပါအောင်တဲ့တင်သွားလို့ရှိရင်အခုငါတဘာတည်းကြံရစ်မယ်ပေါ့အဲ့ဒီလိုပြောတာတကယ်ဆိုလို့ရှိရင်မိဂိယဟာမြတ်စွာဘုရားကိုအာနာပါနာစောင့်ဆိုင်သင့်တယ်ပေါ့နော်နောက်ထပ်ယဟန်တစ်ပါးလာသည်အထိစောင့်ဆိုင်သင့်တယ်
Tapi tuwa sudah yosan elok suam lam di. Ya suap ya, ada ya suap ya kan. Nampak dia jenis ya, lumba mesirom ya suap ya. Kau lumba itu apa? Ini si dewi ada ya suap ya. Tapi itu apa? Bahama meluwa dewi. Ada jam lalu dewi kau kumpulan kan? Eh di lumba lah no. Ya suap ya, kau lumba lumba ni bi itu apa? Bahama lusi ya meluwa. Ya suap ya, ada ini si dewi boh luri biar luri biar. Tapi itu apa? Bahama meluwa dewi. Tapi jam lalu dewi kau mendawa ni kumpulan. Alam ya suap ya, ni jenis yang utah biro. Dah, megi ya, nampak jangan dewa lati ti. Sama oh. Najim yang dah lese itu, tu bawa bau dene. Ubi do anar lese ibu dene. Dah metu amanau, tu bawa membau. Tapi do be, kuna jangan sekarang tapi orang. Tapi do bawa meluah dibu. Mereka suap ya, lalu dia kumpi. Dalam mereka suap ya, tu najim yang jadu. Megi ya, ada. Tiada tu cima ada. Tuah bu kumpiu bawa. Lasha utah de pogo. Ngawan nauta bahmiam jauzia sekarang si umur leh. Minta bawa bawa tiba. Alu jodoh lebe tu nama leh undoh. Tuala idah. Tu tapi tinggal di sini biro tua lah. Ada dia uye ni yang tua biro. Yang si tengca tua. Oh, tanya lagi dah. Cita. Tidak si si. Jengal ini ada ni. Bah ayong malam siu. No ayong sura si boma nyaji kena mumusi lah. Oh, hala. Dah melu tu belau caj caj jauh ni melu eri dia mah. Rai dia mah caj caj si dia lusur dia. Eri dia uye ni kah caj caj boma. Tukai gua tu sedang caj caj sembah caj caj thay. Dia nalom apa jadah, cuaca atau macam, na? Eri segunen Thai ni lor, macam apa ura? Tu ya seitheu, dua ni mana? Pada dua ni lese lor, kama widad, na? Ni jenah ni jenah se, ni bu ne pada biro senar le dua, caya na go caya bu ne pada biro dua ya le dua, dah kama widad, na? Eri kama widad deka, nenek nono bisa lara mium ho, tau nong jenjang go bisa lara. Adi pun ini dah oleh tu terima. Adanya adi adui dia mahve, adi kama wida dedi udah acau acau, macam ni dek, jawara wida sudah pelarai, seisi sore. Adi jawara wida kalah, na belau di cito alah sudah. Di kama wida ni, kama ni pada biro, macam ni jauh, na usia me ayahu, pelarai pun je cina seisi, tu dek mian jalan, dah jadi wihin dah wida korang. Cakap jadi bawa tanya ni macam ni lah. Ada cina orang tua, ada ni apa sih macam sih kerja lusur. Ada adik kalaga, cina ni tu ye, jadi kamu tu kaya ni tu bawa. Tapi saya suap yang mati lah, no. Lalu segera mah tua sih macam ni macam sih lusur. Ha, nabi mah caya ni ni wayang leh. Segera mah no. Ada cina ni, nampak nabi mah ayah tu, macam tu sih dulu. Nampak belum ada sih macam tu sih. Titu seikuo, nampak sih bima ya, tu balu bima, sih si bima. Kama wide, jawara wide, wina wide. Si miki ya, lo cakap siapa mah, lu pilih ni lah, no. Di kalau mah ujian aku tu ujian ludaari, ni ada pilihan terdewari, bawa mah, ni dua ini main dia lah. Kama wide si de, pisau jen de, awam jen de, bau miao jen de, terdewari lo, kama wide, no. Di awam jemu, nampak sih bima ya, lo, si sore, si dore, macam ni lah. Paling, jawara wide. Lama tiba kan ini, ni dah jauh lagi sini. Paling macam, sesi biar me, belum jangan doa biar melayu senama. Paro, wih dah wih deh, no. Adi adui jangan jutu mewutu dan nama pola lo. Terijar, begiya. Terijar dek aja lo. Jangan orang ini. Oh, sejauh cium teradia ni, ngata tanah bangunnya lah. Nenek ayah aku kurang mahu, no. Di lo sejauh cium ni. Tangan bawa main lah, dengan lulu itu di lu dua juz jangan suri pisah lah. Toto ku mesti dorai kisah. Tiri doya, no? Sabun dia di udah jangan jangan tangan bawa main lah, mahu pun no? Di aku ku webi do, tapi aku sehingga lu awam show me sure, kai mana yang cijen ne tu main lah. Di dua dia tu tangan mami pisah temu pas itu tu lah. Atau ni tu sebiji bi do, tapi dengan ubi do, mian suah dia di ku piayau lah ya. Hola, siapa dalam yang suap ya? Ti lah, bo. Yang suap ya, ada di video yang tanda mah. An ozia kau ni tuiri, dekai gua web nyaiip sila di dia. Tu cini mangku siap dia. Siap dalam yang suap ya kan? Ide. Di segi gua, sejak tua si bu adua, tiang amu ni kisah bulu adi. Ayam yang suap ya dia hola, no? Di kalau macam ini, menyingkir segi, nying tua si bu, nu ni segi gua, sejak tua si bu.
စိတ်ကိုရင့်ကျက်သွားစေတဲ့တရားငါးမျိုးတဲ့ဟုတ်လားအဲ့ဒီစိတ်ကိုရင့်ကျက်သွားစေတဲ့တရားငါးမျိုးကိုမြတ်စွာဘုရားဟောပြတော့နှမေကိယရဲ့တန်တာမှာတရားဒီနေ့ပြည့်စုံအောင်ကြိုးပမ်းအားထုတ်ရင်းနဲ့နောက်ဆုံးတရားဒုတိယမြတ်ကိုသူရရမယ်ပေါ့တော့စိတ်ကိုဦးဇင်းတို့ရင့်ကျက်သွားစေမယ်တရားငါးမျိုးကဘာလဲဆိုတော့နံပါတ်1ကလျာဏမိတ်တာအဲ့ဒီရွှေကောင်းရှိရမယ်အဲ့ဒီချက်လေးတွေကိုနည်းန
tore, kute miayi tare, lu, lizayare, tambu tayare, sitema kanakana, dui mi nide, which we gong shia. Sitema kanakana, amayazi, nela, on kuoboma, lamumu shide, tegelebe tore, we gong shi gong shia. Kalyana meda, daga, alun ji bale kisha, plauti ji bale swing, a so my mapu bido polentisha lali, no? Noon, any day, say, go, ginger, toddy, ginger, swing, never did Jesu yame in Ara, may she gong. Never did Jesu yame in Ayaka Palace, Tila, go gentila, and Jesu yam, old damn loa, old damn joa, no? Go down to the water, cry out, toddy, make Ayaka move, Ziga Moody, who shall yame. Now, number Liga, and number Duma, Sagarong, Lulu Gugu Yam, Sagarong, ye shame you, Lulu Gugu Jagu and Shia. ဒီချက်လေးကအရင်ပြောကြအောင်ကိုနာတဲ့ရောက်လာတဲ့စကားတန်တွေရဲ့ကို့ပေါ်မှာလွှမ်းမိုးမှုအကြီးကြီးရှိတယ်ဆိုတာကိုဦးဇင်းတို့တွေရိုးရှင်းရှင်းနားလည်ထားတဲ့ဘလို့စကားတန်တွေကိုကြားရတာများတယ်လဲဆိုတာပေါ်မှာအခြေခံပြီးတော့ဘလို့အတွေးတွေဖြစ်တယ်လဲဆိုတာဖြစ်လာတာနော်ဘလို့လူနဲ့ပေါင်းတယ်လဲဆိုတာပေါ်မှာအခြေခံပြီးတော့ဘလို့စကားတွေကြားရတာများတယ်လဲဆိုတာလည်းဖြစ်လာတာပဲဟုတ်လားအဲ့တော့စကားက
lo ne mu ne sat de saka le no loba ji twa si de anetha myo ne ma sat de saka no a lo ne mu ne sat shin de saka le cha le ya yin loba ko ne twa si de no loka ma phit paw ni de a ya de ya de ka tan ga ba ma lo la taung ta hnit de sia kaun de a ya de ma ho da paw ma hnit de ni lo shin dukkha mya sia chaung mae shi de ho la ဒါကြောင့်အဲ့ဒီလိုအလိုနည်းမှုနဲ့ဆက်ရှင်တဲ့စကားလိုနည်းမှုစီကိုဥတည်နေတဲ့စကားပေါ့နော်ဒါကိုကြားရဖို့လိုတယ်ကိုယ်စိတ်ကလေးကိုစသရာကောင်းသွားစေခြင်းနဲ့ဆိုရင်ဒီလိုအခြေခံပြည့်စုံမှုလေးတွေကစားဦးဇင်းတို့ဂရုစိုက်ဖို့လိုတယ်နော်နောက်ဦးဇင်းတို့တန်တုဋ္ဌိကထာရောင်ရင်းမှုနဲ့ဆက်ရှင်တဲ့စကားလေနော်ဘလို့အခြေအနေလေးပဲဖြစ်ဖြစ်ကျင့်တတ်မှုရှိအောင်နော်အဲ့ဒီဘက်ကိုရောက်သွားစေမယ့်တွန်းအားပေးတဲ့စကားမျိုးပေါ့ကိုအခြေအနေလေးကိုကိုယ့်ကိုကျင့်တဲ့နေရင်တကယ်တမ်းကချမ်းသာတာပဲလေ။ဒါကြောင့်မြတ်စွာဘုရားတန်တုဋ္ဌိပရမဒဏ္ဍလို့ခေါ်တာဟုတ်။ရောင်ရဲခြင်းဟာအမှုမြတ်ဆုံးသောဥစ္စာပစ္စည်းသူ့ကိုပိုင်ထားတယ်ဆိုရင်ကျန်တဲ့တွေဘာမှကြီးမားမရှိပေမဲ့လို့နှစ်သက်မှုနဲ့သူ့စိတ်ဟာချမ်းသာတယ်။ရောင်ရဲမှုဆိုတဲ့ဥစ္စာပစ္စည်းကိုမပိုင်ဘူးဆိုတော့ကျန်တဲ့ဥစ္စာပစ္စည်းတွေဘလောက်အပုံကြီးပဲရှိလို့နေနေတကယ်တည်းကသူ့စိတ်ထဲမှာလောင်ကျွမ်းမှုသာလျှင်ကြီးကြီးမားမားရှိနေတယ်။ဒါနားလည်ဖို့လိုတယ်နော်။အဲ့ဒီလိုမျိုးစကားကိုဘာလို့ခေါ်တော့တန်တုဋ္ဌိကထာရောင်ရဲမှုနဲ့ဆက်တဲ့စကားပေါ့။နောက်ပါဝိဝေကကထာတဲ့။ကင်းစိတ်မှုနဲ့ဆက်ရှင်တဲ့စကားတဲ့။စာတွေကအဲ့လိုပြောတယ်ကင်းစိတ်မှုဆိုတော့လူငယ်တွေကနားလည်မှာမဟုတ်ဘူး။နော်။ကင်းကွာမှုစိတ်ငြိမ်မှုကင်းစိတ်ဆိုတာလေးကိုအဲ့လိုလေးနည်းနည်းလေးကြည်ကြည်ပြတ်ပြတ်နားလည်စေ။ပါဝိဝေကစိတ်ထဲမှာအဖော်ရှိတယ်။ပြင်မဲ့မှာလည်းပဲတက်ရှိအဖို့ရှိမယ်အဲ့ဒီအဖို့ဒီမရှိဘဲနဲ့နေတာပါဝိဝေကဆိုစိတ်ထဲကအဖို့ဆိုတာကလောဘဒေါသမောဟကိုပြောတာပြင်ဘက်ကအဖို့ဒီဆိုတာကတိနိုင်မြင်နိုင်တဲ့အပေါ်ရန်အဖို့ကိုပြောတာပေါ့နော်ဘယ်အဖို့နဲ့ပဲနေနေအဖို့မရှိတာလို့မငြိမ်ချမ်းဘူးဒါကြောင့်ပါဝိဝေကကထာနော်စိတ်ငြိမ်မှုငြိမ်ချမ်းမှုကိုဖြစ်စေတဲ့ဒီလိုအကြောင်းအရာနဲ့ဆက်တဲ့စကားကိုလွယ်လွယ်ကူကူကြားမယ်ကြားခွင့်ရှိရမယ်ပေါ့နောက်အတန်တက်ကကထာမယောနှုံးမှုနဲ့ဆက်ရှင်တဲ့စကားတဲ့ဟောလူတချို့ကဘဝမှာအရန်ရှုပ်ရှုပ်ထွေးထွေးနေကြတာလူချင်းချင်းပေါင်းပြီဆိုရင်လဲရှင်းတဲ့ပုံကိုယ်နဲ့မပေါင်းရှုပ်တဲ့ပုံကိုယ်တွေနဲ့ပဲပေါင်းတယ်အဲ့သူကောင်းတွေမှာမြဲတဲ့အရှုပ်တွေရှိတယ်ဟုတ်လားရှုပ်တာတွေနဲ့ကြီးပေါင်းထားတယ်ဘာမှတွေးလိုက်လို့ရှိရင်ရှင်းတာလင်းတာတိတ်ပင်မရှိလုတ်ပြီဆိုရင်လဲလုပ်ငန်းကရှုပ်ရှုပ်ထွေးထွေးအာယုံနောက်ဆရာတွေအများကြီးလုတ်တယ်ဟုတ်လားအမှန်ကရှင်းလင်းနေမှအမှန်တရားကိုသိဖို့အတွက်အလားအလာရှိရအောင်နော်ဒါကိုဦးဇင်းတို့အတန်တက္ကကထာဩပ
ပဋိသင်္လာနာဆိုတဲ့စကားလေးနဲ့ဆက်ဆက်ပြီးတော့တွေးကြတော့ခေါင်းပဋိသင်္လာနာဆိုတာတယောက်တည်းကိန်းအောင်တာဘုရားတယောက်တည်းနေကြည့်တာဒါကအပေါ်ယံလေးပေါ့နော်တယောက်တည်းနေဖို့ထက်ပို့ပြီးတော့အရေးကြီးတာကဘာဖြစ်မထင်လဲတစိတ်သေးပေါ့နော်ဟုတ်လားအဲ့ဒီလိုမျိုးနဲ့ဆက်ရှင်တဲ့စကားမျိုးကိုလွယ်လွယ်ကူကူကြားဖို့လိုအပ်တယ်ပေါ့ဘယ်ခုရှိသွားလဲလေးခုရှိသွားနော်နောက်၅ခုမြောက်ကဝရိယကထာ
တယ်ဒီဝိရိယနဲ့ပတ်သက်ပြီးတော့ဝိရိယလို့ပြောလိုက်ရင်လူရိယစီထဲမှာရောထူးထူးနားလည်သွားတာပဲများတယ်။ယသဝဗျာဆိုလိုတဲ့ဝိရိယကဘယ်လိုဝိရိယမျိုးတော့အကုသိုလ်ကိုဖယ်ရှားဖို့ကြိုးစားတဲ့ဝိရိယကုသိုလ်ဖြစ်အောင်ကြိုးစားတဲ့ဝိရိယမကောင်းတဲ့သဘောတွေဖယ်နိုင်ဖို့ကောင်းတဲ့သဘောတွေများလာဖို့ကြိုးစားတဲ့ဝိရိယမျိုးကိုရည်ညွှန်းတာနော်။အဲ့ဒီလိုစကားမျိုးကိုလိုလည်းကိုကိုကြားဝင်ရှိရမယ်။နောက်၅မျိုးကသီလသမာဓိပညာဝိမုတ်တိဉာဏတသနာဒါကတော့သိရှင်းစရာလုံးဝမထင်ပါဘူးနော်။သီလနဲ့ဆက်တဲ့စကား၊သမာဓိနဲ့ဆက်တဲ့စကား၊ပညာနဲ့ဆက်တဲ့စကား၊ဝိမုတ်တိလွတ်မြောက်မှုနဲ့ဆက်တဲ့စကား၊ဝိမုတ်တိဉာဏတသနာလွတ်မြောက်မှုကိုတစ်ဖက်ပြန်ပြီးတော့ရှင်းရှင်းလင်းလင်းသိရတယ်ဆိုတော့ဒီဝိမုတ်တိဉာဏတသနာနဲ့ဆက်တဲ့စကား၊စကားကြီး၈မျိုးပေါ့။အဲ့ဒီစကားကြီး၈မျိုးကိုလွယ်လွယ်ကူကူဦးဇင်းတို့ရာခွင့်ရှိရမယ်တဲ့။ဟုတ်လား။နောက်၄ခုမြောက်ပြည့်စုံရမယ့်အင်္ဂါရက်ကဝရိယဆိုတာကိုထပ်ထည့်ထားတယ်။ခုနကတည်းကတော့စကားပေါ့နော်အခုကတော့ကိုကိုတိုင်းပဲတကယ်စူးစမ်းအထွတ်မှုဝရိယနဲ့ပြည့်စုံရမယ်နောက်ဆုံးပြည့်စုံရမယ်၅ခုမြောက်အင်္ဂါရကပညာတဲ့ဒီခန္ဓာရဲ့မတီးမြဲမှုကိုမှန်မှန်ကန်ကန်နော်ထိုးထွင်းပြီးတော့သိတဲ့မြင်တဲ့ဉာဏ်ရှိရမယ်ပေါ့ဒါမရင့်ကျက်သေးတဲ့စိတ်ကိုရင့်ကျက်သွားစေမယ်သူတော်ကောင်းတရား၅မျိုးပေါ့နော်မိကောင်းဆွေကောင်းရှိရမယ်ကိုချင်းသီလနဲ့ပြည့်စုံရမယ်ခုနကပြောခဲ့တဲ့စကားကောင်းကြီးရှင်မျိုးကိုလွယ်လွယ်ကူကူကြားခွင့်ရှိရမယ်။လုံလဝရိယထက်ထက်တန်တန်ရှိရမယ်။ထက်မြက်ဆုရှတဲ့ဉာဏ်ပညာနဲ့လည်းပြည့်စုံရမယ်။အဲ့ဒီနဲ့မှမြတ်စွာဘုရားမိကောင်းဆွေကောင်းရဲ့တန်ဖိုးကိုမြင်တော်မူသည့်အားလျော်စွာဘယ်လိုပြောပြတော့စိတ်ဝင်စားစရာကောင်း။မိကိယာတဲ့မိကောင်းဆွေကောင်းနဲ့ပြည့်စုံခြင်းဆိုတဲ့နံပါတ်1အင်္ဂါရက်ကိုသာပြည့်စုံအောင်လုပ်နိုင်မယ်ဆိုရင်သီလနဲ့ပြည့်စုံဖို့အတွက်အများကြီးလွယ်ကူသွားပြီတဲ့။အဲ့ဒီပုဂ္ဂိုလ်ကသီလနဲ့ပြည့်စုံလိုက်မယ်လို့ထေချာပေါင်းမျှော်လင့်အပ်တယ်ဟာ။မေးရွှေကောင်းရှိရင်လေကိုချင်းသီလဖြူစင်သွားမှာပါတဲ့ယုတိရဲ့ကြားလိုက်ရရင်တော့အဲကိုလည်းပဲကြိုးတော့ကြိုးစားအောင်မပေါ့လေဆိုတဲ့အတွေ့မျိုးနဲ့ဒီဒေသနာကိုအရင်ကြီးလေးလေးနက်နက်စဉ်းကျင်မှစဉ်းစားမိရင်နော်ဒါလေးကိုအလေးနဲ့တော့စဉ်းစားသိချင်တယ်ဟုတ်လားမေကောင်းရွှေကောင်းရှိရင်ကိုချင်းသီလနဲ့ပြည့်စုံဖို့အတွက်မျှော်လင့်အပ်တယ်တရားဘောပြည့်စုံလိမ့်မယ်ပေါ့မိကောင်းဆွေကောင်းနဲ့သာပြည့်စုံမယ်ဆိုလို့ရှိရင်စကားကောင်းဆင်မျိုးကိုလည်းပဲလွယ်လွယ်ကူကူတေချာပေါက်ကြားလိုက်မိတယ်။အဲ့ဒါကိုပြောခဲ့တာလေစောစောကကိုဘလို့လူမျိုးကိုပေါင်းတယ်လဲဆိုတာကိုဘလို့စကားမျိုးကိုကြားမလဲဆိုတာမျိုးဖြစ်လာတာဟုတ်လားဘလို့စကားတွေကိုအကြားများတယ်လဲဆိုတာကိုမှအခြေခံပြီးတော့ဘလို့အတွေးတွေဘလို့ဆုံးဖြတ်ချက်တွေဘလို့အကောင့်ထည့်ဖော်မှုတွေဆက်ပြီးတော့ဖြစ်လာတယ်လဲဆိုတာဖြစ်လာတာမွေးရအစကိုဝင်းကျင်ကကိုကောင်းတဲ့ကိုရိုက်သွင်းနေတာအမြင်တွေဘယ်နည်းနဲ့ရိုက်သွင်းတယ်လို့ထင်တော့စကလုံးနေနဲ့ရိုက်သွင်းတာနော်အဓိကကပါလေစကလုံးနေပဲလေဟုတ်တယ်မဟုတ်လားဒီစကလုံးနေရဲ့အရေးပါမှုကိုဦးဇင်းတို့အများကြီးသဘောပေါက်ဖို့လိုအပ်တယ်ဟုတ်လားဒါကြောင့်မိတ်ဆွေကောင်းတာရှိမယ်ဆိုရင်စကားကောင်းတွေကိုကြားဖို့ဆိုတာတေချာပေါက်ဖြစ်လာပဲအဲ့ဒါဆိုရင်စူးစမ်းအထုံးမှုဝရိယလည်းပဲတေချာပေါက်တက်လာပဲမိတ်ကောင်းဆွေကောင်းတာရှိမယ်ဆိုရင်စူးစမ်းအထုံးမှုရှိလာပြီဆိုရင်အမှန်ကန်သိမှုဆိုတဲ့ပညာရောမရှိပဲနေမလားမရှိပဲမနေဘူးနော်ဒါကြောင့်မလို့အင်္ဂါရကြီး၅မျိုးထဲမှာဘာအရေးကြီးဆုံးလို့လို့မေးရင်မေကောင်းဆွေကောင်းဒါကိုတွေ့ရတယ်ဒါအခြေခံအကြသုံးအရာပေါ့နော်တချို့သဘာဝတရားတွေကသူကအရင်ကကြားတဲ့အကြောင်းတရားကိုပြည့်စုံအောင်လုပ်လိုက်တာနဲ့နောက်ထပ်အကျိုးကျေးဇူးတွေကဆက်လက်ဆက်လက်ပြီးတော့အကြောင်းကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်သွားတာမကောင်းတဲ့ဘက်မှလည်းအဲ့ဒီတိုင်းပဲနော်မကောင်းတဲ့လူနဲ့ပေါင်းမယ်ဆိုလို့ရှိရင်ကိုကျင်တရားပြည့်စည်ဖို့တေချာတော့ရှိသွားပြီဒါကြောင့်သီလပြည့်စုံခြင်းသီလပြည့်စည်ခြင်းရဲ့အကြောင်းတရားတွေထဲမှာမိတ်ဆွေကိုအဓိကမြတ်စွာဘုရားဟောတယ်မေယုံမှာဆွေယုံမှာရှိရင်သီလပျက်စီးလိမ့်မယ်လို့ဟောတာဟုတ်လားသီလပျက်စီးပြီဆိုလို့ရှိရင်နောင်တတွေနဲ့ညဉ့်ညွတ်မှုတွေကတော့အများကြီးဖြစ်လာမှာပဲเนาะစကားကောင်းကြားဖို့ဆိုတာလည်းမျောလင်းစရာအကြောင်းမရှိကိုမေဆွေကအဆင်အတန်းမရှိဘူးဆိုလို့ရှိရင်ဟုတ်လားစကားကောင်းမကြားရဘူးဆိုရင်ကိုယ်ထဲမှာအတွေ့ကောင်းဖြစ်လာဖို့ဆိုတာတော်တော်ဝေးသွားပြီအတွေ့ကောင်းမှမရှိဘူးဆိုလို့ရှိရင်ကိုရှေ့ဘာတွေတုံးမဲ့ဘာတွေလုံးမဲ့ဆိုတဲ့မြင့်မြတ်တဲ့ဆုံးဖြတ်ချက်မှန်ကန်တဲ့ရည်ရွယ်ချက်ဓာတ်တွေပါဖြစ်သွားပြီတော့ရှားပါသွားပြီသူရဲ့ဝရိယတွေကမဟုတ်တဲ့နေရာမှာစူးစမ်းတဲ့ဝိရိယမျိုးတွေပဲဖြစ်လာမှာဟုတ်လားအဲ့လိုဆိုရင်သူရရှိတဲ့အကျိုးရလဒ်ကလည်းပညာဆိုတဲ့မြင်မာတဲ့အရာမျိုးရလာစရာအကြောင်းမရှိတော့ဘူးသဘောပေါက်ရဲ့လားအေးအဲ့ဒါမြတ်စွာဘုရားက
Megiyahu, ini cek ngaji aku, ini cek ngaji ni pi jumah melukar. Saya bilang ya suami aku lah, Megiyahu ni, ini dia ngamiu ma di biro, no? Jaga sura suami muka bebas bodoh, aduh bah dia aku pamer dia ni, saudara ujian jauh ni, tahu dah nak kau dah tahu, no? Taka atuh biro ni kemudian lu suami, no? Saudara ngaji aku ma mi biro, selebih biro lu amel lunga mo, no? Jaga sura suami muka bebas online bodoh, aduh bah dia aku pamer dia, no? Doa sura di bawah dari wujud dari dari gua bebas bodoh, mida dia aku pamer dia ni, hola. Nak nisa dengar, mesti memu gua amaya je apa sih? Gua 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 yang tinggi ni deh, ngang ngang ngalu mati ni deh. Di mana gua penuh naik bodoh, cuci ayam ni. Cakap jua yang sah deh, jauh sah dia, na? Jaga gua penuh bodoh, aduh bah gua terita deh. Doa gua bersyab bodoh, tak doa dia poma. Jual lara mi dah sih gua, mui mui deh. Hula, mana sura tinggi yang mugo, mui mui tinggi lah, jual doa, hula. Di atas yang mujur besar naik bodoh, mesti mian mujur deh. Emang dia aji gu, teri yatin deh. Di Indonesia lah, tu gu ti deh niha. Yang mah semua aji deh sura, senar aji deh jen deh. Gua gu senar. Tu deh sih, kan ada yang piao ni deh. Indonesia gu mian deh sen gu mah piao deh. Tapi bawa dekah lama biasa ya me, merana pun, no di desa ni gu be senar aji. Yang semua ada dah gu tu ya deh. Bajib sih yang jodoh dah dah, biro le, jauh dah ya. Dah gua nyansi dia solusi, bawa hati ambu melaji lah, sura apsi mangu, dati jatuh sini no. Kau jodoh apa, bawa ya bawa, mimiu ten biro. Nampak mampu selamu, ten jimu, ten demu, dari ni ni lah, no kau sega. Mulai dah ni, ten jimu, ten demu wa, ajaran kau jauh lah, berjaya jauh lah macam tiga. Ludi awam mulai biro, ten jimu, ten demu tu kuat lo, jauh lah bi. Tuha bahwe, nyawe, lo tama cecah jiwa, no kosih tepa. Rasi misi, siapa no? Rabale, mana no? Rabale mana? Ya, mat lu amure mo. Ya, napsi ma bela no mana lah? Eri mana go? Ati yang mu miumiu go. Tenir sih ma, deja bob je siya mesure, deja dia go, bibi bibi mien mien ni apa sih? Ujung nuri tuh, neva tuh aja naik neo. Je siya me bawa. Tenjiziana, maho. Tendiziana, maho. Biasia membawa apa lelu mim? Biasia membawa apa? Macam mana dia bawa ni? Macam mana mau biasia, no? Tapi yang bawa hati ambu meri sura. Emang dia aku tijin sura. Tijin dia aku kau kau nale, ha? Senar dengen. Tjin tida, nene tjin tida. Jidu itu, no? Semini tain senar ni, nene tenai tain senar ni, nene jidu itu, no? Tida jen ture lo tuatien, no? Mianji mama, we. Bawa nama yang ni aja, bawa nama jenis yang jadi lah deh, adinya. Tu ye, anda tada, adika bawa nama jenis mana, mudi ni deh. Belok bawa nama ni deh, bawa nama ni yang bawa nama ni belok jadi lah deh, adinya ga, susah deh, temye deh. Nenek le tida ni, nyai tida ni. Jawa tu tuh kumyo, change dulu, kumyo change dulu, jadi, jadi mahu deh dua jam. Belok tada deh, lo di jaja, pelu meyado deh, mudu sura deh, adinya cawe. Hola. Tajam benda bantu dia orang tu. Madi mienmu, ama ya jen sura. Nisa tenja ha. Na ten yang mulu sura. Atmi mana? Ngalu ten ni de, balu ten ni de, nyalu ten ni de, ten muzo. Dari balu ni no, pesa ni ni lekor. Elu mian suami aku biro jen lo. Kata dia bu, kata ni bu boleh. Elu mian suami aku le. Adi kata ni ni bu ga. Tumabra balik lo, si dia buat ema. Tiga semua ten biro, madan ten dah le. Tali lewe. Cawu nawa mnyaja bar, no? Panenah sebelah sini dan dua kan dunia waraya. Uzung roti mezawi udu karawat di sana. Warisawa telikido ogemokda ubedo. Peri paneri dan sini dan maradi yang bahaduwi. Dewa kapa biolo. Mungkin yang ada hari sini sura. Panenah lama tunglu dada bosiri. Sebelah lama leya bololi dada bosiri. Durakah lama lebe sausawara kedir, dunia waria lama tamia lale kedir. Time itu, uzung rodi mirawi udu karawat di sana. Amnya om yang sihir niang sihir pogo sura. Miara zengu lipit lidama ha kawang piao nelumiu. Eri seiku piao ma ang jodah dene. Rasaiya tu boleh u,
ဒီဒေသနာလေးမှာ၄ချက်တွေ့ရတယ်ပေါ့နော်ဖန္ဒနာစပလံစိတ်တံဒုရခံဒုံဏိဝါရယဖန္ဒနာဆိုတာတုံ့လောက်တဲ့သဘောကိုပြောတာလူချင်းစရာအာယုန်နဲ့တွေ့ရင်လောဘနဲ့တုံ့လောက်တယ်မကျင်တဲ့စရာအာယုန်နဲ့တွေ့ရင်ဒေါသနဲ့တုံ့လောက်တယ်မမြင်လိုက်နဲ့မကြားလိုက်နဲ့စိတ်ကလှုပ်ပြီးသားပဲလှုပ်နေကြမို့လို့သာမသိရတာကိုဟုတ်လားလှုပ်တယ်ဆိုတာကညီနဲ့အနေထားနဲ့ကြာကြာနေဘူးတယ်ဆိုလို့ရှိရင်လှုပ်တာကြီးကအရန်ထင်ရှားတယ်။ကိုကလှုပ်တဲ့အနေထားနဲ့အမြဲတမ်းနေနေတဲ့အခါကျတော့လှုပ်တာကမထင်ရှားတော့ဘူး။တကယ်တမ်းကတော့ဘလို့ဖြစ်နေတော့အမြဲတမ်းလှုပ်နေတယ်တကယ်မလို့ဖြစ်လို့ရစိတ်နော်။ဖန္ဒနာတုံလှုပ်တယ်တဲ့။စပလဆိုတာပါလျက်ပေါ်လော်လီတယ်အိန္ဒိယမဲ့တယ်လို့ပြောတာ။နော်လူတယောက်ဇက်ပြာဇက်ပြာနဲ့ကြည်ရမြင်ရတာအဆင်မပြေဘူးဆိုရင်အိန္ဒိယမဲ့တယ်စိတ်ကလည်းတကယ်လို့သာမျက်စိနဲ့သာမြင်ရမယ်ဆိုရင်အဲ့ဒီအိမ်ဒီမရတဲ့လူတယောက်ကိုကြည့်ရမြင်ရတယ်လို့မျိုးပေါ့နော်ဒါကလူငယ်တွေနားလည်အောင်စိတ်ထဲပေါ်လာတာလေးကိုပြောပြတာဟုတ်လားပြီးတော့ဘာပြောတော့ဒုရခံဒုံဏိဝါရိယဒုရခအရခဆိုတာစောင့်ရှောက်တာမနေ့တုန်းကစိတ်ကိုစောင့်ရှောက်ဖို့လိုတယ်လို့ပြောတာနော်ဒုရခဆိုတာဘာလို့စောင့်ရှောက်ဖို့အရန်ခက်တယ်ဒုံဏိဝါရိယဆိုတာတားဖို့လည်းအရန်ခက်တယ်သူကြတော့ကိုတောင်ဆိုးသွားတယ်နော်ဇွတ်တရွတ်ဆန်တဲ့သဘောကိုပါပေါ်လွင်သွားစီတယ်ဟုတ်တယ်တခါတလေဒါကြီးမကောင်းဘူးဆိုတာတေးချာရကိုသိတယ်ဒီနေရာမသွားသင့်ဘူးဆိုတာတေးချာကိုသိတယ်ဒီစကားမပြောသင့်ဘူးဆိုတာတေးချာကိုသိတယ်ဒါပေမဲ့တိတိအားလျော်စွာတားကြည့်တယ်မရဘဲနဲ့လွတ်ထွက်သွားတာရှိဘူးလားပွားမိအောင်ကိုသွားလိုက်တယ်ပြောမိအောင်ကိုပြောလိုက်တယ်ဘာဖြစ်သွားလဲတကယ်တမ်းကလူကိုတားလို့မရလို့သွားလိုက်တာမဟုတ်ဘူးနော်စိတ်ကိုတားလို့မရလို့သွားလိုက်ရတာပါးစပ်ကိုတားလို့မရလို့ပြောလိုက်တာမဟုတ်ဘူးနော်စိတ်ကိုတားလို့မရလို့ပြောလိုက်တာဟုတ်တယ်မဟုတ်လားမစားသင်ဘူးသိတယ်စားလိုက်ပြီမပြောသင်ဘူးသိတယ်ပြောလိုက်ပြီကဲဘာလို့ဖို့ခက်လဲတားစီးဖို့ခက်တယ်ဆိုတာဒါကိုပြောတာနော်စိတ်ကိုမတားနိုင်တော့ကျန်တာတွေကိုဦးဇင်းတို့မတားနိုင်ဖြစ်တာပေါ့အကျုံးမဲ့မသိရနဲ့လုံမိတာပြောမိတာအများကြီးမရှိဘူးလားရှိတယ်အဲ့ဒါကိုနားလည်ပြီးတော့တဲ့လေးသမားဟာသူပြစ်မဲ့မြားကိုဖြောင်းဖို့လိုအပ်တယ်မြားမဖြောင်းဘူးဆိုလို့ရှိရင်ပြစ်ချင်တဲ့ပြစ်မှတ်ကိုတက်တက်မမသွားမှာမဟုတ်ဘူးနော်အဲ့လိုပဲဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာဒီစိတ်ကိုဥဆုံးကရောတိမေတာဝေဖြောင်းမတ်အောင်လိုရမယ်တဲ့ဉာဏ်ရှိတဲ့လူကဒါပေမဲ့လို့အခက်အခဲကိုလည်းမြတ်စွာဘုရားပြောထားတယ်ဝါရီဇောဝထေလီခေတောဩကမောကတဥပေရောပရိပဏ္ဏတိနံစိတ်တံမာရတေယံပဟတဝေအဲ့လိုစိတ်ကိုဘာဝနာတရားနဲ့တတိတရားနဲ့မဂ်ဂင်တရားနဲ့ဉာဏ်အောင်လုပ်မယ်ဖြောင်းအောင်လုပ်မယ်ဆိုပြန်တော့လည်းပဲတဲ့ရေထဲမှာအမြင်နေတဲ့ငါးကိုကုန်းမို့ပြစ်တင်ထားမယ်ဆိုရင်အဲ့ဒီငါးဘလို့နေမလို့အရန်တုံလှုပ်မယ်ပေါ့နော်ချိုးဖြက်ဖြက်နဲ့တကယ်ကိုပဲကြည်ရမြင်ရတာစိတ်မချမ်းသာတရားပေါ့ဒါကသူကျက်စားတဲ့နယ်မြေမဟုတ်ဘူးလေသူရေမရှိဘဲနဲ့ဘယ်လိုနေတတ်မလို့ဟုတ်လားအဲ့လိုပဲတရားမတော်ဥစဉ်တို့ရဲ့ပုထုသင်တို့ရဲ့စိတ်ကအာယုံ၅ပါးတည်းဟူသောရေထဲမှာပဲသူကနေတာဘောတန်တဲ့ရှောင်းလုံးဒီချိန်ထိဒီထဲမှာပဲနေတာဒါကြောင့်တရားအထုတ်ရတာလွယ်တယ်လို့ကတော့ဘယ်လို့မှပြောလို့မရဒီအချက်တစ်ချက်ထဲနဲ့ပဲတရားအထုတ်ဟာခက်ခဲတယ်ဆိုတာကတော့လက်မခံလို့မရဘူးနော်သူရဲ့နေနေကြအာယုံထဲမှာမထားပဲနဲ့သူနေနေမကြတဲ့အာယုံမှာတင်ပါဒီစိတ်ကအခါရခက်เสียအကြောင်းမရှိဘူးလားရှိရတော့ဒါပေမဲ့ကြိုးစားပြီးတော့ပဲဘာလို့ရမလဲဦးဇင်းတို့လိချင်းညာနော်ဒါမျိုးဆိုပဲပေးတဲ့ဥမာနော်ရေထဲမှာပြုံနေတဲ့ငါးကိုကုန်းမို့တင်ထားမယ်ဆိုရင်လှုပ်နေသလိုမျိုးတဲ့ဘာဝနာတရားနဲ့စိတ်ကိုညင်အောင်လုပ်တဲ့အခါမှာဒီစိတ်ဟာလှုပ်နေလိမ့်မယ်တဲ့ဒါဟာတဘာဝပဲလို့နားလည်ပြီးတော့ဆက်ပြီးတော့ကြိုးစားဖို့လိုအပ်တယ်ဆိုတာကိုတိုက်တွန်းလိုရိပ်မရှိဘူးလားရှိရတော့အဲ့ဒါကိုပြောတာနော်ဒါကြီးကိုအထူးဆန်းမလုံးနဲ့ပေါ့တရားအထုတ်ရတာစိတ်တရားမငြိမ်ပါဘူးဗျာတရားအထုတ်မှစိတ်တရားပိုးပြီးတော့မြန်ထွက်နေသလားမသိပါဘူးလို့သူပြောတာတောင်ရှိရနော်တရားအထုတ်လို့ပိုးထွက်တာကမဟုတ်ပါဘူးထွက်တာကိုထွက်မှန်းသိသွားတာပဲရှိတာပါဟုတ်လားတရားမထုတ်ရင်ပိုးတောင်ထွက်သေးတယ်အဲ့ဒီအခြေအနေမှာဆိုးတာပါတော့ထွက်လို့ထွက်မှန်းတောင်မသိရတဲ့အခြေအနေပေါ့ဟုတ်လားဒါကိုနားလည်ဖို့မလိုဘူးလားလို့ရနော်အတောရှင်တို့ပြည်သူပေါင်းသူတို့အားလုံးဒီဒေသနာနှစ်ပုဒ်ကိုမြတ်စွာဘုရားကမေဂိယကိုခေါ်တဲ့အခါမှာမေဂိယဟာသောတာပန်ဖြစ်တယ်။နောက်တော့လည်းရဟန္တာဖြစ်တယ်ပေါ့။အတောရှင်တို့ပြောချင်တာတွေကနော်စုံသွားပြီ။နာယီကလည်းတနာယီတောင်ရှိသွားပြီနော်။နောက်ဆုံးကြတော့ပြောချင်တဲ့စကားတွေကလည်းနည်းနည်းများနေတော့အချင်းကစိတ်နေပြီဆိုတော့ခတ်ထိန်နေမယ်ပြောရတော့တယ်ဟုတ်လား။အတောဒီကနေ့ပြောတဲ့စိတ်ရဲ့အကြောင်းအရာကပါလေ။စိတ်ဆိုတာမြေအိုးတစ်လုံးနဲ့တူတယ်။မငြိမ်ဘူးပေါ့နော်။ဒါကြောင့်စိတ်ဒီဟူသောမြေအိုးကိုငြိမ်အောင်နေရာချပေးခြင်းလေဆိုရင်ကရုတ်ခွေဟာဘာဖြစ်မလဲမဂ်ဂင်၈ပါးပေါ့မဂ်ဂင်၈ပါးဆိုတာတမ္မာဒိဋ္ဌိအမြင်မှန်ကောင်းဆောင်ရတယ်
တကယ်လက်တွေ့ကြိုးစားတဲ့နေရာမှာတော့ဘယ်သူကောင်းဆောင်မလဲတတိတမာတတိကောင်းဆောင်မယ်နော်တတိထားမယ်ထားလိုက်တာနဲ့ဝိရိယပါတယ်တတိထားနိုင်တဲ့အနေထားပေါ်မှာမူတည်ပြီးတော့တမာတမာတိဆိုတာရှိတယ်တည်ငြိမ်မှုပေါ်မှာမူတည်ပြီးတော့အမှန်ကန်တည်မှုပါလာတယ်တွေးမှုကြံမှုလည်းမှန်လာတယ်ပေါ့အဲ့ဒီနည်းနဲ့ဦးဇင်းတို့တွေကစိတ်ယတ္တိယာကယုတ်ခွေကိုကောင်းကောင်းတည်ဆောက်ရမယ်ပေါ့နော်အဲ့ဒါနဲ့ဆက်ဆက်ပြီးတော့နောက်ထပ်ဦးဇင်းပါပြောလိုက်သေးတယ်စိတ်ဆိုတာမြောက်နဲ့တူတယ်တရား6ခေါင်တောင်ပြောပြသွားတယ်မမြှော်လင်မဲနဲ့အဲ့ဒီနေရာမှာတရားကများသွားတယ်ဟုတ်လားအဲ့ဒီစိတ်တည်ဟူသောတရား6ခေါင်ကိုညင်အောင်ထိနေနေရာမှာမြောက်အပါဝင်တရား6ခေါင်ကိုညင်အောင်ထိနေနေရာမှာတိုင်ကုန်ပါပါဖြစ်မှာတော့ကာယကတာတတိပေါ့ဒါပြောခဲ့တဲ့တရားစကားလေးကိုအနစ်ချုပ်နေတာဟုတ်လားနောက်ပြီးတော့ညီကုန်းကျုပ်ဥစဉ်ပါပြောတော့မေဂိယမထေရဲ့စိတ်တဘာဝပါနော်ဒီနေရာမှာပြောမယ်လို့ထင်မယ်မလို့စိတ်ရဲ့သဘောကအရန်ဆန်းတယ်ပြောမယ်ထင်ပြီးတော့လည်းမပြောဘူးဆိုတာလည်းရှိအမျိုးမျိုးပေါ်လေအကြောင်းအမျိုးမျိုးပေါ်မှာမူတည်ပြီးတော့စိတ်ကအမျိုးမျိုးပုံပုံဖြစ်နေတတ်တဲ့တဘောပေါ့အဲ့ဒီလိုမရင်ကျက်တဲ့စိတ်ကိုရင်ကျက်စေခြင်းနဲ့ဆိုရင်မိတ်ဆွေကောင်းရှိရမယ်ကိုချင်းတီလာနဲ့ပြည့်စုံရမယ်စကားကောင်းစင်မျိုးကိုလွယ်လွယ်ကူကူကြားခွင့်ရှိရမယ်ဝရိယရှိရမယ်ပညာရှိရမယ်မိတ်ဆွေကောင်းသာရှိမယ်ဆိုရင်ကျန်တဲ့၄မျိုးဟာအလို့လို့ပြည့်စုံလာလိမ့်မယ်ဒီလိုဟောပြောချက်ကိုကြည်ချင်းအဖြစ်မိတ်ဆွေကောင်းရဲ့အရေးပါမှုကိုလည်းတည်ထားရမယ်ပေါ့နော်ဆက်ပြီးတော့နေကုန်းကျုံမြတ်စွာဘုရားကစိတ်ဆိုတာအလွန်တရာမှာတုံ့လှုပ်တဲ့သဘောအိန္ဒိမေ့တဲ့သဘောစောင့်ရှောက်ဖို့ခက်တဲ့သဘောတားမြစ်ဖို့ခက်တဲ့သဘောရှိတယ်ဒါပေမဲ့လို့ဉာဏ်ရှိတဲ့လူတိုင်းဟာလေးသမားဟာမြားကိုဖြောင့်တယ်လို့ဒီစိတ်ကိုဖြောင့်မတ်အောင်တော့ကြိုးစားရမှာပဲအဲ့လိုကြိုးစားတဲ့အချိန်မှာရည်ထဲမှာအမြင့်ကျက်စားနေတဲ့ငါးတကောင်ကိုကိုယ်ပေါ်မှာတင်ထားမယ်ဆိုရင်အဲ့ဒီငါးပုံစံမျိုးပဲဒီစိတ်ဟာဖြစ်နေလိမ့်မယ်သူကျက်စားနေကြအာယုန်တွေကဆွဲတင်တဲ့အတွက်ကြောင့်မခံမရနိုင်အစကနေဦးမှာဖြစ်လာကြအကြောင်းမရှိဘူးလားဒါပေမဲ့အဲ့ဒါနဲ့ပဲအသားကျသွားသည့်ဒီဦးဇင်းတို့ကြိုးစားမယ်ဆိုရင်တော့မရနိုင်ဘူးလားရနိုင်တယ်နော်ဒါပေမဲ့တောယုံတယုံယုံကြည်မှုတောယုံတယုံကြိုးစားအထုမှုနဲ့တော့ဒီလုပ်ငန်းကြီးပေါင်းမြောက်အောင်မြင်ပါလိမ့်မယ်လို့တော့ပြောလို့မရနေရတံတိတိလမာရဘနေရတံအပိနာဌာမတာနော်အနှဲငယ်သောကြိုးစားအထုမှုနဲ့အနှဲငယ်သောအစွမ်းတတိမြနဲ့အနောင်ဖွဲ့အလုံးကလွံ့မြောက်ရဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုမရနိုင်ဘူးလို့အတီလေးမြတ်စွာဘုရားဟောတယ်။ဒါကအားလျှော့ဖို့ပြောတာမဟုတ်ဘူးနော်။အားထက်ပြီးတော့တင်ဖို့ပြောတာဟုတ်လား။ကိုလိုချင်တာကအကြီးကျယ်ဆုံးအမြင့်မားဆုံးအရာဖြစ်တဲ့အတွက်ကြောင့်အရင်အနည်းကလည်းပဲအများကြီးစိုက်ထုတ်ထားဖို့တော့မလိုဘူးလား။လိုတယ်။အဲ့တော့ဦးဇင်းတို့ဒါဒီကနေ့ပြောခဲ့တဲ့စိတ်ရဲ့အကြောင်းနော်။စိတ်ဆိုတာမြေအိုးတစ်လုံးဖြစ်တယ်ဆိုရင်ညင်အောင်ထိမ့်မဲ့ကရုပ်ခွေကတော့မဲ့ခင်ရှိပါပဲဆိုတာကအဓိကပြောလိုတဲ့အကြောင်းအရာပေါ့နော်။ဒါကြောင့်ပေးတဲ့ပေါင်းသူတော်ကတို့ဒီမဂ္ဂင်၈ပါးတည်ဟူသောကယုတ်ခွေပေါ်မှာမိမိတို့ရဲ့စိတ်ကိုတီအောင်ငြိမ်းအောင်ထိန်းသိမ်းစူးစမ်းအထောက်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ပေးတဲ့ပေါင်းသူတော်ကောင်းတို့ကြိုးပမ်းအထောက်ကြရသောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းသက်တည်ကြောင့်ဘုရားတပည့်တော်တို့ဒီမေညာဖူးညံမျက်နှိပ်ပံကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုပရာရှိကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်ကဲအလုံးဆုတောင်းကြအမြဝကြရအောင်နော်အရှင်ဖေယားဖေယားတွေ့တော်တို့သည်ရှင်နေယခုပြုလုံအပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစစ်စူတို့သည်မဉ္ဉံဖုန်ညာညနေပံကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘောဘွားမိဘဆွေမျိုးသားချင်းတို့အားပစာထား၍31ဘုံချင်းလီကုန်သောတတ္တဝါအနန္တတို့အားထတ်တူထမြပေးဝေငှပါ၏အမြရကြ၍ကိုယ်စိတ်နှပြချမ်းမာချမ်းသာကြသည်ဖြစ်ကြပါစေတော်ကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာ
Amya, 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 Shudha Bhuja Bhagavala, Tadu, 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 Kudo, Amya, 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 Shudha Bhuja Bhagavala, Tadu, Tadu, Tadu. Hello, Kusinipsha, Jamma Chana Javasi.